မြတ်စွာဘုရားတန်ယုတ်တနိကေမဟာဝေကတန်ယုတ်ပါဠိတော်မှာမြတ်စွာဘုရားဟောကြားတော်မူတဲ့အာဝရဏနိဝရဏသုတ်တန်တရားသုတ်တန်ရဲ့နာမည်ကအာဝရဏနိဝရဏသုတ်တန်တရားဒီသုတ်တန်တရားဟောပြရခြင်းကြောင်းကဝိပဿနာတရားရှုမှန်းပွားများနေတဲ့ပုဂ္ဂိုလ်တွေမှာဝိပဿနာအန္တရယ်ဖြစ်ပေါ်ရှိတဲ့တရား၅မျိုးအဲ့ဒီ၅မျိုးသိဖို့ရန်တွေ့ဟောပြရတယ်အာဝရဏနိဝရဏသုတ္တံတရားနိဝရဏတရား၅မျိုးပါပဲအဘိဓမ္မာကျမ်းစာများမှာတော့နိဝရဏတရား၆မျိုးဖရာကဟောတယ်ဒီသုတ္တံကျတော့နိဝရဏတရား၅မျိုးဟောတယ်ဆိုတော့ဗျာသုတ္တံနဲ့အဘိဓမ္မာအဲ့ဒီလိုဟုတ်တဲ့ခါမှာခြားနာချက်တွေအများကြီးပဲရှိတယ်။သုတ်တန်ကိုသာလေးလာပြီးတော့အဘိဓမ္မာကိုမလေးလာပြန်ရင်လည်းငင်းเสียဖြစ်နေတယ်။နိဝရဏတရားကိုအဘိဓမ္မာဒေသနာတော်မှာ6မျိုးဘုရားဟောတော်မူတယ်။ခုဟောတဲ့သုတ်တန်တရားကြတော့5မျိုးဘုရားဟောတော်မူပါလေ။ပင်စီမေဘိခဝေအာဝရဏနိဝရဏစေတသောဥပကိလေသာပညာယအဓုပလီကရဏာကတမေပင်စကာမိဆန္ဒောဘိကဝေအာဝရဏောနိဝရဏောစေတသောဥပကိလေသောပညာယအဓုပလီကရဏောမြာပါဒောဘိကဝေအာဝရဏောနိဝရဏောစေတသောဥပကိလေသောပညာယအဓုပလီကရဏောသီနာမိတ်တံဘိကဝေအာဝရဏနိဝရဏံစေတသောဥပကိလေသံပညာယအဓုပလီကရဏံဩတ္တစ္စကုကုသဘိခဝေအာဝရဏနိဝရဏံစေတသောဥပကိလေသံပညာယအဓုပလီကရဏံဝိသိကိစ္စဘိခဝေအာဝရဏနိဝရဏစေတသောဥပကိလေသံပညာယအဓုပလီကရဏံဘိခဝေယဟန်တို့ပင်စ၅မျိုးကုန်သောဣမိဓမ္မာဣတရားတို့သည်အာဝရဏကုသိုလ်တရားကိုပိတ်ပင်တတ်ကုန်၏နိဝရဏကုသိုလ်တရားကိုတတ်ရှိတတ်ကုန်၏စေတသောစိတ်ကိုဥပကိလေသာငြိမ်ညွတ်စေတတ်ကုန်၏ပညာယပညာကိုဒုပလီကရဏအာနေအောင်ပြုတတ်ကုန်၏ထင်ရှားတဲ့တရားပါပဲဒီနိဝရဏတရား၅မျိုးဆိုတာဟာဖြစ်ခွင့်ရှိတဲ့ကုသိုလ်တရားကိုပိတ်ပင်တတ်တယ်တတ်ရှိတတ်တယ်ကုသိုလ်စိတ်တွေကိုလည်းပဲငင်းညူးစေတယ်အသိပညာကိုလည်းပဲအားနဲ့အောင်ပြုတယ်ဒီတရား၅မျိုးဝိပဿနာထဲမှာတော့အန္တရအစ်စ်ပေါ့ဒီတရား၅မျိုးကုသိုလ်တရားကိုပိတ်ပင်တတ်တယ်ကုသိုလ်တရားကိုတတ်ဆီးတတ်တယ်စိတ်ကိုငင်းညူးစေတယ်ပညာကိုအားနဲ့အောင်ပြုတယ်ဆိုတော့ဝိပဿနာထဲမှာအန္တရအစ်စ်ပဲအပြင်လောကမှာနေတဲ့ခါမှာလည်းပဲအန္တရအစ်စ်ပါပဲဒီတရား၅မျိုးကนิวรณะนิวรณะဆိုတာဇာနာတိကံนิวรณติတိนิวรณานิဒီလိုဆိုတယ်တန်ခါမြတ်မကဇာနာတိကံนิวรณินิวรณติတိนิวรณานิဇံတရားမဲ့တရားဖို့တရားများကိုဖြစ်ဖြစ်မပေးပဲတမင်ထားတော့ကြนิวรณะဟောဒီนิวรณะတရား၅မျိုးတစ်ခုခုယောဂီယတန်တန်မှာဖြစ်နေပြီဆိုရင်ဇံတရားလည်းဖြစ်ခွင့်မရမတရားလည်းဖြစ်ခွင့်မရဖို့တရားလည်းဖြစ်ခွင့်မရလောကီကုသိုလ်တရားတွေလည်းဖြစ်ခွင့်မရဘူးသူကတာစီထားတယ်တမြင်ထားတယ်အဲ့ဒါဒီပြစ်ကြည့်တဲ့တရားအဲ့ဒီဆိုးတဲ့တရား၅မျိုးတဲ့အဲ့ဒီ၅မျိုးဇံသရှိတဲ့ကုသိုလ်တရားကိုကျန်ငါငါတော့ရှိသူကိုမြင်မြန်တဲ့စိတ်ကိုထူထောင်တဲ့နေရာမှာအနှောက်ရှက်ပြတဲ့တရား၅မျိုးပါပဲမြင်မြန်တဲ့စိတ်ကိုထူထောင်တဲ့နေရာမှာအနှောက်ရှက်ပြနေတဲ့တရားဘယ်လိုမျိုးအဲ့တော့မြင်မြန်တဲ့အထက်တန်းကိုတက်မဲ့ပုဂ္ဂိုလ်များမှာဒီတရား၅မျိုးကိုယံသူဆိုတာမှတ်သားထားဖို့လိုအပ်တယ်နောက်ဆုတဲ့တရားမျိုးညာကုသိုလ်တရားဇံမဲများကိုမေတ္တာဓာတ်ဒီအလီလီနိဝရဏခောလို့ဘုန်းကြီးဆောင်းလေးစီထားတယ်ဆိုကြည့်ကုသိုလ်တရားကုသိုလ်တရားဇံမဲ့များကိုဇံမဲ့များကို
မေတ္တာဓာတိမေတ္တာဓာတိအလီလီအလီလီနိဝရဏခောနိဝရဏခောကုသိုလ်တရားကုသိုလ်တရားဇံမဲ့မြာကိုဇံမဲ့မြာကိုမေတ္တာဓာတိမေတ္တာဓာတိအလီလီနိဝရဏခောကုသိုလ်တရားကုသိုလ်တရားဇံမဲ့မြာကိုဇံမဲ့မြာကိုမေတ္တာဓာတိမေတ္တာဓာတိအလီလီနိဝရဏခောသို့နှစ်ခေါက်ကုသိုလ်တရားဇံမဲ့မြာကိုမေတ္တာဓာတိအလီလီနိဝရဏခောကုသိုလ်တရားအလီလီဆိုတာမြားပါလေအမြတရားအမြလို့ဒီပဲရပါတယ်အကုသိုလ်တရားဆံတရားမတရားတွေကိုမေတ္တာနဲ့တတ်မြင်ထားတယ်တတ်မြင်ထားဆိုတော့မဖြစ်နိုင်အောင်သူကဆက်ထားတာတရားတွေကိုဘယ်မျိုးရှိသလဲငါမျိုးတခုချင်းပြောသွားမှာပါနော်ကာမိဆန္ဒဘိကဝေအာဝရဏောနိဝရဏောစေတသောဥပကိလေသောပညာတုပလီကာရဏောဘိကဝေယဟန်တို့ကာမိဆန္ဒောကာမိဆန္ဒနိဝရဏတရားသည်ကာမဆန္ဒောကာမအာယုံကာမဂုဏ်တရားပေါ်မှာကြာရွေနေသောနိဝရဏတရားသည်အာဝရဏောကုသိုလ်တရားကိုပိပင်တတ်၏နိဝရဏောကုသိုလ်တရားကိုတတ်မြင်တတ်၏စေတသောစိတ်ကိုဥပကိလေသောငြင်းညူးစေတတ်၏ပညာယပညာကိုဒုပလီကာရဏောအားလည်းအောင်ပြုတတ်၏ကာမဆန္ဒနိဝရဏကာမအာယုံနဲ့ဆက်စပ်ပြီးတော့ဖြစ်ပေါ်လာတဲ့လောဘကိုကာမိဆန္ဒနိဝရဏလို့ခေါ်တယ်။အစင်းယူပါယောကိုကြောက်ပြီးဖြစ်ပေါ်လာတဲ့ကာမအာယုံအသံသတ္တယောကိုကြောက်ပြီးဖြစ်ပေါ်လာတဲ့ကာမအာယုံအနတ်ခန္ဓာယောကိုကြောက်ပြီးဖြစ်ပေါ်လာတဲ့ကာမအာယုံယသအာယုံကြောက်ပြီးဖြစ်ပေါ်လာတဲ့ကာမအာယုံအတွေ့အထိကိုကြောက်ပြီးဖြစ်ပေါ်လာတဲ့ကာမအာယုံအစင်းအသံအနတ်အယသအတွေ့အထိအာယုံ၅ပါးပေါ့ဤအာယုံ၅ပါးကာမဂုဏ်တရားတွေပေါ်မှာစိတ်ဝင်တစားစိတ်ညှို့ကိုင်းသွားပြီဆိုရင်ကုသိုလ်တရားဖြစ်ခွင့်ရှိတော့ဘူးလောဘအာယုံတွေရာဂအာယုံတွေဖြစ်ပေါ်လာပြီဆိုရင်စိတ်ဟာငြင်းနွမ်းသွားတယ်ကုသိုလ်တရားဖြစ်ခွင့်မရှိတော့ဘူးဒါကြောင့်အာယုံ၅ပါးဆိုတာဟာစိတ်ကျင်တို့တရားရှိတဲ့ပုဂ္ဂိုလ်မှာတက်လာတယ်စိတ်ကျင်တို့တရားမရှိတဲ့ပြည်အဲ့ဒီအာယုံနောက်ကိုတကောက်တော့ပါနေတယ်အဲ့တော့ကာမဂုဏ်အာယုန်တွေပေါ်မှာလိုက်စားတယ်ပုဂ္ဂိုလ်ရဲ့ကုသိုလ်တရားဖြစ်ခွင့်မရှိဘူးတဲ့ဖြစ်နေတဲ့ကုသိုလ်တရားတွေအဲ့ဒီမှာရပ်ဆဲသွားတယ်စိတ်တွေငြင်းနွမ်းပြီးတော့လာတယ်ငြင်းညူပြီးတော့လာတယ်အဲစဉ်းစားကြည့်ပေါ့ဘုဒ္ဓတိပဋ္ဌာန်တရားရှုမှန်းရဲ့ယောဂီတွေကြည့်ပေါ့အပြင်အာယုန်သွားမစဉ်းစားနိုင်အောင်ဖောင်းတယ်ပိန်တယ်ထိုင်တယ်ထိတယ်နားတယ်ကျင်တယ်ကြိုက်တယ်ခဲတယ်ရှုမှန်းရင်လည်းတခါတခါအဲလောဘအာယုန်တွေမပေါ်လာဘူးလားပေါ်လာတတ်တယ်အဲ့လောဘအာယုံပေါ်လာရင်လောဘအာယုံနောက်ကိုဆေးရလိုက်သွားတတ်တယ်။လိုက်သွားရင်ရှုမှန်းအာယုံရှုမှန်းမှုတွေဘာဖြစ်သွားလဲ?အဆက်ပြတ်သွား။ဒါထင်ရှားတယ်မဟုတ်ဘူးလား။ထင်ရှားတယ်။ကိလေသာအာယုံကာမဂုဏ်တရားတွေရှေ့ကဖြစ်ခဲ့မှုတဲ့ကာမအာယုံတွေကိုအာယုံပြုပြီးလဲပဲဆေးကဖြစ်ပေါ်လာတတ်တယ်။မဖြစ်သေးတဲ့ဖြစ်လို့တဲ့ဆန္ဒရှိတဲ့အနာကကာမအာယုံကိုအကြောင်းပြုပြီးတော့လဲပဲကိလေသာတွေဖြစ်ပေါ်လာတတ်တယ်။အတိတ်အာယုံဖြစ်ဖြစ်အနာကအာယုံဖြစ်ဖြစ်အဲ့ဒီအာယုံနဲ့ဆက်ဆက်ပြီးတော့ကိလေသာတရားတွေလောဘရာဂကိလေသာတရားတွေဖြစ်ပေါ်လာပြီဆိုရင်လေကုသိုလ်တရားတွေဟာရှော့ပြီးတော့ကြာသွားတယ်ရွက်ကြသွားတယ်လေရှိတ်တိုးပြီးတော့မသွားတော့ဘူးအဲ့ဒီမှာရတ်တန်းသွားတယ်ဖြစ်နေတဲ့ဇန်တရားတွေအဲ့ဒီမှာရတ်တန်းသွားတယ်မဲ့ဖို့ရပြီးဖြစ်တဲ့အရိယာပုဂ္ဂိုလ်များလည်းပဲဖလားသမားပါများဝင်စားနေတဲ့ချိန်မှာဒီကိလေသာအယုံကာမကိုပေါ်လာရင်ခက်ခဲရတ်တန်းသွားတယ်ဘယုံစုအကုကြာသွားသူဖြစ်သွားတယ်ခါလေတကယ်ကိုမှန်းနေတဲ့အချိန်ဖြစ်တိမိမိအထုံနေတဲ့ချိန်မှာဘင်းလင်းအဲ့ဒါကာမအာယုံများကြာညှက်ပြီးတော့ဝင်လာပြီဆိုရင်ချစ်ချင်းရပါတော့ပါပဲအဇံရနေတဲ့ပုဂ္ဂိုလ်အရိယမဲ့ဖို့ရပြီတဲ့အရိယပုဂ္ဂိုလ်များဒီဘင်းလင်းဒီကာမအာယုံများကြာကြာမှဝင်လာရင်ရှေ့ကိုတို့လို့မရအောင်ရတန်းသွားရင်ဆိုတော့သံမှန်ပုဂ္ဂိုလ်တွေဆိုရင်ပြောစရာမရှိတော့ဘူးပြောစရာမရှိတော့ဘူးမြတ်စွာဘုရားရှင်ကြီးတို့ဖိတိုက်ကြီးတို့အနန္တမင်းသားဇဏပတ္တကလျာဏီနဲ့မင်္ဂလာဆောင်ခါနီလောလောဆယ်မှာမြတ်စွာဘုရားရှင်ကြောင်းတော်ခေါ်ပြီးတော့ယဟန်ပြုပေးလိုက်တဲ့ခါကျတော့ဇဏပတ္တကလာနီကိုကြောက်ပြီးတော့ညီတဏ္ဍာမင်းသားတရားထိုင်လို့မရဘူးတဲ့အဲ့ဒါကြောက်ဖို့ရမလား
ကြာဘူးလေနော်အဲ့ဒါကြည့်ပေါ့တရားထိုင်လို့မရဘူးဆိုတော့မြတ်စွာဘုရားရှင်ကမိနန္ဒာကိုတရားရအောင်ဆိုပြီးတော့ယဟန်ငယ်လေးတွေပြောထားတယ်မိနန္ဒာမိနန္ဒာသွားပြီးတော့မေးရကိုရောနန္ဒာတရားမှလို့ရရလားတရားမှရောကောင်းရလားသဏ္ဍပါဒကလန်ဒီများပေါ်နေသလားလို့သွားပြီးတော့မေးခိုင်းမြတ်စွာဘုရားရှင်ကတော့ကြာခါသွားမေးပြန်တော့ဘယ်နဲ့လဲကိုရောတရားထိုင်လို့ဆင်ပြေရလားသဏ္ဍပါဒကလန်ဒီထံစိတ်မြောက်ရောက်နေသေးသလားသွားသွားမေးတော့ကိုယ်တော်တွေကအသီးသီးနဲ့လာလာမင်းနေတယ်လို့ငိုပါတဲ့ညီနန္ဒာမင်းသားယဟန်ကိုတော်တွေကအသီးသီးနဲ့လာလာမင်းနေတယ်ဆိုမြတ်စွာဘုရားရှင်သူတို့ပြောင်းခိုင်းထားတာသူတရားရအောင်ဆိုပြီးတော့အဲ့ဒီမှာအရှက်ရပြီးတော့ဒီလောကုတ္တရာတရားဘုရားမျက်နှာမူလာအောင်ဆိုပြီးတော့ကာမဂုဏ်အာယုန်တွေကနေစိတ်ကိုဝါပြီးတော့သွားအောင်ဆိုပြီးတော့ဖခင်ကသူ့ညီတော်ရှက်သွားအောင်ဆိုပြီးတော့သွားပြီးတော့မေ့ခိုင်းတာပြောင်းခိုင်းတာပါဘောလေကိုတော်တွေကအသီးသီးနဲ့လာလာမင်းနေတယ်လို့သင်္ကန်းလေးနဲ့ကောင်းကြီးလေးချိုးပြီးမျက်ရည်သုံးပါတယ်ရတာဒီသနာပဒကလည်းနေနဲ့အမင်္ဂလာစခန်းလောလောဆယ်ပေါ်လေနော်။ဒါဖះညီတော်မို့လို့ပေါ့ခုတာမပုဂ္ဂိုလ်များဆိုရင်နှလုံးနဲ့ကွဲသွားမှာလွန်မှာမဟုတ်ဘူးဒါလေးရ။ကွဲသွားမှာနှလုံးကတစ်လုံးနဲ့ကွဲမှာမဟုတ်နှလုံးတန်ကွဲသွားမှာလွန်မှာမဟုတ်ဘူးဒါလေးရနော်။ရှိကသူတော်ကောင်းများကြည့်တဲ့ပုဂ္ဂိုလ်ကငယ်တဲ့ပုဂ္ဂိုလ်အကျုပ်လိုလာပြီးတော့ပြောဆိုရင်လိမ့်နာတယ်။ပြန်ပြီးတော့ပြန်လှန်မပြည့်ရဘူးပြန်လှန်မလုပ်ရဘူးဘာမှမလုပ်ရဘူး။မကြိုက်ကြိုက်ကြမကြိုက်ကြိုက်ဘာမှပြန်မပြည့်ရဘူး။ရှိရသူတော်ကောင်းများဘယ်တော့တူးဖို့ကြာကောင်းလဲလို့ကြည့်သူကငယ်သူကိုပြောလိုက်ရင်ပြန်လှန်မှုမရှိဘူးလိုက်နာတယ်တဏ္ဍပုဂ္ဂိုလ်များလိုက်နာနိုင်ပါမလားနာနိုင်ဘူးညီတော်ညီနန္ဒနာမင်းသားမြတ်စွာဘုရားရဲ့ကျောင်းတော်ခေါ်လာပြီးခါကြတော့ကျောင်းတော်ရောက်တော့ညီတော်ယဟန်ပြုတ်နိုင်မလားလို့မေးတယ်ပြုတ်နိုင်မလားလို့မေးတော့ပြုတ်နိုင်ပါတယ်သူပြောရတယ်မပြုတ်နိုင်ဘူးလို့သူမလျှောက်ရဲဘူးဖျက်ရှင်ပြုတ်ရမယ်လို့သူအမေမချလိုက်ဘူးပြုတ်နိုင်မလားလို့မေးလေသူမပြုတ်နိုင်ဘူးလို့ပြောလိုက်ရင် तू ရင်သွားပဲကြီးသူကိုပွဲလှန်ရကြပါမယ်မြတ်စွာဘုရားရှင်က तू ယဟန်ပြုစေလို့ဆန္ဒရှိတယ်ဆိုတော့သူပြီးတယ်ဒါညီတော်ယဟန်ပြုတ်နိုင်မလားလို့ဒီလိုမေးလေတယ်မေးခွန်းကဘုရားရှင်က तू ကိုယဟန်ပြုစေလို့တဲ့ဆန္ဒရှိတယ်လို့ तू ကသိတယ်ပြုရမယ်လို့ဘုရားကမပြောဘူးပြုရမယ်ဆိုရင်အာနာဖြစ်သွားပြီပြုတ်နိုင်မလားဆိုတော့ပြုတ်နိုင်ပါတယ်ဘုရားလို့ဖျောက်ဖျောက်လိုက်ရတာပါပဲစဉ်းစားကြည့်ပါအမင်္ဂလာဆောင်ခါနီလောလောဆယ်လေးမှာသဏ္ဍပါဒကလျာဏီကအပေါ်ကနေတိုက်လေသာပရင်းလေးဖွင့်ပြီးတော့အော်ပြီးတော့ပြုတ်လိုက်တယ်အမောင်တို့ပြန်လာခဲ့နော်ခက်မြတ်မြတ်လေးပြန်လာခဲ့ဆိုတာမှားလိုက်မှားထားခဲ့တယ်သူကအဲ့လိုက်တမင်လေပြန်လေးပြန်ပြီးတော့ကြီးတော့အဲ့ဒါအစင်ကစင်သာဖြန့်တော့ပါသွားတာပေါ့လေအဲ့ဒါကြီးအဲ့ဒီခါမှာညီတော်နာမင်းသားဟာတရားအထုနေတဲ့ခါမှာတရားမှန်လို့မရဘူးတဲ့သဏ္ဍပါဒကလျာဏီပဲသူစိတ်ထဲမှာစိုးဝဲနေတယ်အဲ့ဒါကိုကာမဆန္ဒနိဝရဏတရားလို့ခေါ်တယ်ဗာတရားလို့ခေါ်ပါလေခုလည်းပဲတရားနာနေကြတဲ့ပုဂ္ဂိုလ်တွေကလည်းဒီတိုင်းပဲပေါ့တစ်ခါတစ်ခါရှိကဖြစ်ခဲ့မှုတဲ့ကာမအာယုံကြောင့်ပြီးပြီးတော့စိတ်ထဲကနေပြီးတော့ပြန်ရောက်နေတတ်တယ်အဲ့ပြန်ရောက်လာပြီဆိုရင်ဒီကမက်ဆန္ဒအာယုံဒီပေါ်လာပြီဆိုရင်နိုင်နေအောင်မှမဟုတ်လူတွေမနိုင်နေပြီဆိုရင်စိတ်ကညင်သွားသွားပြီစိတ်ဆင်းရဲသွားတတ်တယ်ကြီးသာထမရှိဆဲကောင်းမလားအဲ့ပြန်ရင်ကောင်းမလားလို့နှလုံးနှစ်ပါးဖြစ်သွားပြန်ရောဖြစ်သွားပြန်ရောအဲ့ဒါလေဟိုတနေ့ကပြောတယ်ဟိုဒါသူလောဘကိုရော25ရက်အထုတ်လာတာလေသူဘယ်နေနဲ့ပြန်သွားလဲ9ရက်နဲ့ပြန်သွားတယ်နောက်ကတော့ဒီတစ်ပါးရှိသေးတယ်နောက်ကတော့ဒီပါအဲ့လူပဲသူလည်းခက်စစ်စင်ပါပဲနောက်တော့ကမေဆန်ဒီဝါနာကြောင့်ပြောရတာကိုဒုလဘကိုတော်ဒီတော့အားရောအနာဝါရတာမလည်းပဲတရားရှိလို့ပြောရတာသဘောပေါက်ပြောရတယ်။ तू ကတရားလာအထုတာပါပဲ तू လည်းပဲအဲ तू လည်းပဲတလန်းတလန်းလောက်အထုကိုလာတာပါပဲ။အထုနေတော့အရင်မကြမကြခလေးတွေခေါ်လဲသူ့အမေက။ကမင်းဖေးဒီကိုဥစဉ်ကြီးတွေသွားဖို့စစရာလာဖို့ဖြွေရည်တွေနေမကြမကြလာလာဖို့လဲသားတွေသမီးတွေလာဖို့ဒကမကြီးကမလာဘူး။ဒကမကြီးကမလာတော့ဥစဉ်ကြီးကဘာပြောဆိုတော့မင်းအမေလည်းကုသိုလ်ရအောင်လှောက်လိုက်အောင်တဲ့။နင့်တို့ကြီးမလာနေနဲ့တဲ့။နေမိရကုသိုလ်ရထွက်လိုက်အောင်တဲ့ကိုရကြီးရနော်ကိုရကြီးရအတူလဘကိုရကြီးရအဲ့ဒါနေရတိုင်းအဲသူဥစဉ်ကြောင့်ဒီလိုတရားတက္ကမကြီးကမလာတာအဲ့ဒါကုသိုလ်ရထွက်လိုက်အောင်တဲ့အဲ့ဒါကြီးဒါဘာလို့ခေါ်တယ်လဲကာမဆန္ဒနိဝရဏဘာလို့ခေါ်တယ်လဲအေးနိဝရဏအဲ့ဒါအာယုဆိုတာဟာအရိယမဉ္ဇဏ်နဲ့ပြတ်တဲ့ခါကျတော့ပြတ်သွားတာပါပဲမပြတ်သေးတဲ့အချိန်မှာတော့ဖြစ်ပြားလိုက်မပြားလိုက်ဝိပဿနာရှုမှန်ကောင်းနေရင်မပြားအပြားသွားရင်ဝိပဿနာရှုမှန်အာနေသွားရင်တခါပြန်ပေါ်လာပြန်အဲဒီလိုပဲသူတလက်ကိုတလက်ဖြစ်နေတတ်တယ်ဒါကြောင့်မသူ့ဖိဖိစီစီမှန်သွားရတယ်သမာဓိအာယုန်ဒီကောင်းလာပြီဆိုရင်ကာမအာယုန်နဲ့ဆက်စပ်ပြီးတော့ဟောဘာမှမစဉ်းစားနေတော့ဘူးရန်သူဆိုတာနားလည်ထားပြီးတော့သူက
ရှိတ်ဆက်ပြီးတော့တခါတည်းတုံးပြီးတော့မှတ်သွားတယ်အဲ့ဒါနေရောညာရောနေရောညာတုံးမှတ်ပါအခါကျတော့ဆင်ပြေသွားတာပါပဲဒါကြောင့်ဒီကာမေသနာနိဝရဏဆိုတဲ့တရားဟာလေကုသိုလ်တရားကိုတားဆီးတယ်ပိပိနေတဲ့လာပြီးတော့စိတ်ကိုငြင်းညူးစေတယ်ပညာကိုအားနည်းစေတယ်လေကာမေသနာနိဝရဏတရားဒါကြောင့်ကာမစိတ်ဖြစ်ပေါ်လာရင်ဖြစ်ပေါ်တယ်လို့မှတ်ရရင်ຢາກາဖြစ်လာရင်ຢາກາဖြစ်တယ်လို့မှတ်ရတယ်ဖះရှင်လက်ထက်တုန်းကရှင်အနန္ဒာကယဟန်တဘခေါ်သွားတယ်ယဟန်တဘခေါ်သွားခါကျတော့ရှင်အနန္ဒာကနတ်တော်ထဲကိုနေတဲ့ဆောက်ခံကြွားရတယ်ဒီမင်းသမီးတွေကိုမိဖုရားတွေကိုစာသင်ပေးရတယ်ကိုရတဘခေါ်သွားတော့လူကုန်တယ်ပါပဲအမိဖုရားလေးတွေမင်းရဲ့စိတ်ထဲမှာဖြစ်လာတော့ဖြစ်လာခါကျတော့နတ်တော်ထဲကထွက်လာတော့လမ်းကြောက်ရောက်တော့ရှင်အနန္ဒာပြောပြတယ်ရှင်ဘုရားတပည့်တော်မှာຢາກားတွေဖြစ်နေတယ်တဲ့အဲ့တော့ရှင်ဏ္ဍာကမရှင်ຢາလိုက်ပါတဲ့မှတ်မှတ်ခိုင်းတယ်မှတ်မှတ်ຢາກားဖြစ်တယ်ຢາກားဖြစ်တယ်မှတ်မှတ်မှတ်ခိုင်းတယ်ပျောက်ကလားဆိုမပျောက်သေးဘူးမပျောက်ရင်ထမှတ်အဲထမှတ်ပျောက်ကလားဆိုတော့ပျောက်ပြီဆိုရှစ်ဆက်သွားတယ်ဟုတ်ကိလေသာအယုံဆိုတာကိုယ်ကဘာမှမမျှော်လေပဲနေညာတော့လည်းပဲအကြောင်းတစုံတရာရောင်းအာယုံကနှလုံးသွင်းလိုက်ပြီးမှန်ရင်သွားပြီဆိုရှင်ဟိုဘက်ကိုမျက်နှာမူသွားတတ်တယ်ဒီထားရတယ်ဒါကအဆန်းတရားကိုလောကမှာဖြစ်တတ်တဲ့တရားတွေပါပဲ။နော်ဆန်ရှိဆန်တို့အကုန်လုံးဖြစ်တတ်တဲ့တရားတွေပဲ။ဒါဒီထားရတယ်။ဒီလိုဖြစ်တတ်တယ်ဆိုတော့နားလည်ထားရင်ကောင်းတယ်။ကြိုတင်ကောက်ွယ်ထားရတယ်။ဒါကြိုတင်ကောက်ွယ်ထားရင်ဆင်ပြေတယ်။အဲကမင်းဆန္ဒနိဝရဏတရားများဖြစ်လာရင်ဘယ်လိုမှန်းရမလဲ။ຢາກາဖြစ်ရင်ဘယ်လိုမှန်းရမလဲ။ຢາກາဖြစ်တယ်။ຢາກາဖြစ်တယ်မှန်းရတယ်။လောဘဖြစ်လာရင်လောဘဖြစ်တယ်။လောဘဖြစ်တယ်မှန်းရတယ်။မှန်းနိုင်သွားရင်သူဘာဖြစ်သွားမလဲပျောက်သွားမယ်ပျောက်သွားရင်ကိုနိုင်ပြီပေါ့မပျောက်ဘူးဆိုရင်ကိုကရှုံးနေတယ်ဟုတ်တယ်မလားအနိုင်ခံမလားရှုံးပေးမလားအာကိုကနိုင်အောင်လုပ်ရတယ်ဒါမှတရားရှိတဲ့သွားမှာနော်ဒါအန္တရယ်ပထမအန္တရယ်ပထမစစ်တကြီးပဲဓမ္မနိုင်စစ်တလို့ခေါ်တယ် evidence ကြီးလေးတဲ့စစ်တကြီးပဲဒါကမ္မစန္ဒီဝရဏတရားတဲ့သံမူလေးကစီထားလွယ်လွယ်လေးစီထားဘုန်းကြီးကလည်းခက်ခက်ကြည့်ပါဦးဆိုကာမိသန္တာဖြစ်သောခံပညာမျက်စိအာနယ်သည်ကာမိသန္တာဖြစ်သောခံပညာမျက်စိအာနယ်သည်ကာမိသန္တာဖြစ်သောခံပညာမျက်စိအာနယ်သည်သောတကံသာမိသန္တာသီလောကပညာမျက်စိမာနေတိသာမိသန္တာသီလောကပညာမျက်စိမာနေတိသူတလုံးကိုနားလည်သွားရင်ကြံတဲ့ဟာအလွယ်လွယ်လေးဘာမှပြောကြမရှိတော့ဘူးဒါသူ့ပြောနေရတယ်ပညာရဒုပ္ပလီကရဏပညာကိုအားနည်းစေတယ်ဆိုတဲ့နေရာမှာကြံကံကဖွက်တယ်ပညာရဒုပ္ပလီကရဏတိပညာရမန္တန်ဘဝကရာနိဝရဏနိဟိအတ္တအဘိနုပါတိတိအန္တရန္တရာဥပိစ္ဆမနာပညာဒုက္ခလာဟောတိမန္တအဝိတ္တတာတဲ့ပြန်ကံသူဖွက်တယ်ပညာဒုက္ခလီကရဏဆိုတာပညာကိုအားနည်းစေတယ်တဲ့သူကဒီနိဝရဏတရားကာမိသန္တာဆိုတဲ့နိဝရဏတရားများလေနိဝရဏနိဟိအဘိနုပါတိတိဒီကာမိသန္တာဆက်ရှိတဲ့ကိလေသာတရားတွေကအဆက်မပြတ်ဖြစ်နေတော်လည်းကောင်းအန္တရာန္တရာဥပိ္ပဇမန္တဂျာဂျာကာလမှာဖြစ်နေတော်လည်းကောင်းပညာဒုက္ခလာဟောတိပညာအာနေသွားတယ်ဒီကိလေသာတရားတွေအစမပြတ်ဖြစ်နေတော်လည်းကောင်းဂျာဂျာမှာညှက်ညှက်ပြီးတော့ဖြစ်လာတော်လည်းကောင်းဒီလိုဖြစ်လာမယ်ဆိုရှင်ပညာအာနေသွားတယ်မန္တာနှိတ်ကွေရော့ရဲသွားတယ်အဝိတ္တတအမြင်မရှိတော့ဘူးဒီအချက်မှာမှတ်သားကြအောင်ကောင်းမန္တာဆိုနှိတ်ကွေသွားတယ်ရော့ရဲရဲဖြစ်သွားတယ်တုတ်ဆိုင်ပြီးဖြစ်သွားတယ်တုတ်နှေးပြီးဖြစ်သွားတယ်ရှိ့ကိုမသွားဘူးသူကဒီနေရာမှာရောက်တဲ့နေရာမှာပဲရပ်ပြီးတော့နောက်ပြန်အော့ယော်သွားတဲ့ခါလေးရှိ့မတိုးနိုင်တဲ့အပြင်နောက်ကိုပြန်ဆုတ်သွားတဲ့ရတန်းနေရင်တော်ရဲ့ကိလေသာပေါ်လာတဲ့အခါမှာတဏှိမှန်လို့ဝိပဿနာဉာဏ်ကရတန်းနေရင်တော်ရဲ့ရှိ့ကိုတုတ်ဖို့တော့ခရင်တယ်ရတန်းနေချင်းဒီပင်လဲရှိ့ကိုတုတ်အလားလားရှိတယ်အကယ်၍မရတတ်နိုင်ပဲနဲ့နောက်ဆုတ်သွားရင်အဲ့တော့အလွန်အနေသွားပြီယောဂီများဒါကြောင့်ကိလေသာပေါ်လာရင်ချက်ချင်းမှန်ရတယ်နော်ကိလေသာနောက်ကိုမလဲရအောင်ချက်ချင်းမှန်ရတယ်မှန်မှန်သူကပျောက်သွားမှာမမှန်ဘူးဆိုရှင်သူကမပျောက်ဘူး
ဒါမှန်တာလေနှိကွေးသွားတယ်ရော့ရဲရဲဖြစ်သွားတယ်စိတ်တွေကဥပါဒနာစိတ်တွေဘာဖြစ်သွားမလဲစိတ်တွေကစိတ်အားဘာဖြစ်သွားမလဲနှိကွေးသွားမယ်ရော့ရဲရဲဖြစ်သွားမယ်ဒုဆိုင်ဒုဆိုင်ဖြစ်သွားမယ်သုံးနှိပြီးတော့သွားမယ်ဟုတ်မလားကိလေသာပြင်အဲ့သဘောတရားမထင်ရှားဘူးလားနော်အဝိသတာအမြင်မရှိတော့ဘူးပုံနေတဲ့တရားတွေဟာမှုံဝါးဝါးဖြစ်သွားတယ်အနေစာဒုက္ခအနတ္တထပ်ပြီးအလျော်စွာယုံနိုင်ရသဘောတရားတွေကိုဖြစ်ချင်းပြင်ချင်းတရားတွေမြင်နေတယ်မြင်နေတဲ့ဖြစ်ချင်းပြင်ချင်းတရားညံအားတွေဟာတဲ့အဝိဇ္ဇာတာအမြင်မရှိတော့ဘူးအမြင်မရှိတော့ဘူးတဲ့တင်တော်ရထမှာစင်နီတော်ရထမှာသွားနေရတယ်လို့မှုံဝါးဝါးဖြစ်သွားတယ်မြင်ရတဲ့အာရုံတွေကမပြည့်ပြင်းတော့ဘူးသင်္ခါရယုံနိုင်တရားတွေဖြစ်ပြနေတဲ့တရားတွေကရခင်ကထစ်တင်ရှာရှာမမြဲတဲ့အနေဆက်ဆင်းရဲတဲ့ဒုက္ခသူတို့ဘောကဖြစ်နေတဲ့အနတ္တတရားတွေထင်ထင်ရှားရှားမြင်နေတွေ့နေဈေးကားမှုဒီကိလေသာပေါ်လာပြီဆိုရင်အမြင်ကမရှင်းတော့ဘူးတဲ့မှုံဝါးဝါးဖြစ်သွားတယ်အမြင်မကြည်လင်တော့ဘူးလို့ဆိုလို့တဲ့ဒါအလုံးထင်ရှားတယ်နော်ဒါဒီတရားတွေလေအလုံးထင်ရှားတယ်အလုံးထင်ရှားတယ်အဲ့ဒါကိလေသာရဲ့ဒီနိဝရဏတရားများပေါ်လာရုပ်ဒီမှာဖြစ်ပေါ်တာလေအန္တရာယ်တွေပဲအဲ့ဒါတွေကနော်ဒါနားလည်ထားဖို့အဲ့တော့ကာမစံနိဝရဏတရားနားလည်ကြံတဲ့နိဝရဏတရားလွယ်လွယ်လေးဖြစ်သွားတယ်ဗျံပါတော်ဘိကဝေအာဝရဏောနိဝရဏောစေတသောဥပကိလေသောပညာယဒုပလိကရဏောဘိကဝေယံတို့ဗျံပါတော်ဗျာပါတာခေါ်တဲ့ဒေါသတရားသည်အာဝရဏောကုသိုလ်တရားကိုပြပင်၌နိဝရဏောကုသိုလ်တရားကိုတသိတ၏ပညာယပညာကိုဒုပလိကရဏောအာနယောပြုတ၏စေတသောစေကိုဥပကိလေသောငြိယူစေတ၏ဒေါသဒုတိယတရားကဒေါသဗျာပါတာဆိုဒေါသကိုခေါ်တယ်ဗျာပါတာဆိုဒေါသစိတ်ထဲမှာဒေါသဖြစ်လာရင်စိတ်ဆိုးတဲ့စိတ်ငြင်းတဲ့ဒေါသတရားဖြစ်လာရင်လည်းပဲဝိပဿနာတရားရှိကူမတိုးတော့ဘူးညင်နွားသွားပြီဖြစ်ခွင့်ရှိတဲ့ကုသိုလ်တရားတွေကဖြစ်ခဲ့ရှိမတိုးဘဲနဲ့အဲ့ဒီမှာရပ်တန့်သွားတာတဲ့ဒေါသဖြစ်လာရင်ဒေါသဖြစ်ရင်စိတ်ဆင်းရဲသွားရုံမလားစိတ်ဆင်းရဲသွားပြီဆိုရင်ရှိတိုးလို့မရတော့ဘူးတဲ့စိတ်ညင်နွားသွားပြီဝိပဿနာတရားရော့သွားပြီအာနယ်သွားပြီအသည့်ဝိပဿနာဉာဏ်ပညာတရားလည်းပဲရော့ရဲသွားပြီမထင်ရှားတော့ဘူးမရှင်းလင်းတော့ဘူးတဲ့ဒေါသတရားတခါတခါလဲပဲစိတ်ဆင်းရဲတဲ့ဒေါသတရားယောဂီတွေမှာဖြစ်တတ်တယ်မဟုတ်လားဘာမဟုတ်တဲ့အကြောင်းလေးကိုခြေခံပြီးတော့လဲပဲဒေါသဖြစ်တတ်တယ်နေရင်ထိုင်ရင်လည်းမမျှော်လင့်ပဲပြုံးနေစတဲ့အခါမှလဲဒေါသဖြစ်တတ်တယ်နေထိုင်တဲ့အခါမှလဲဒေါသဖြစ်တတ်တယ်သွားလာတဲ့အခါမှလဲဒေါသဖြစ်တတ်တယ်ဆင်ခင်တို့တရားအနဲ့ရဖြစ်တတ်တယ်တိတာတိထားအများနဲ့နေထိုင်တဲ့အခါမှဒီလိုပြဿနာမျိုးရှိတတ်တယ်ဆိုတာကြိုတင်ပြီးတော့နှလုံးပြတ်တာပုဂ္ဂိုလ်မှာတော့တော်တယ်ကျိုတင်နှလုံးသွင်းမှုမရှိတဲ့ပုဂ္ဂိုလ်များကြတော့စိတ်ဆင်းရဲတတ်တယ်။ဘုန်းကြီးအစားကလေးပြောလာခဲ့တယ်။အနေထိုင်ကြမြပြတဲ့စိတ်ဆင်းရဲတတ်တယ်။အစားသောက်အကြမြပြတဲ့စိတ်ဆင်းရဲတတ်တယ်လို့ဟောရမလား။တခါတခါစိတ်ဆင်းရဲတာမရှိဘူးလား။အဲစိတ်ဆင်းရဲရှိရင်သူဒေါသဖြစ်သွားရောဟောတယ်မလား။ဒေါသဖြစ်သွားပြီ။ဒေါသဖြစ်သွားပြီဆိုရင်တရားထွားတဲ့ခါကျဘလို့နေတယ်။တတော်ကူပဲလိမ့်မှန်းနေရတယ်မလား။တတော်ကူလိမ့်မှန်းနေရတယ်။လိမ့်မှန်းနေရ။ဒါကြောင့်ဒေါသဖြစ်လာရင်လည်းပဲကုသိုလ်တရားတွေကရပ်ဆက်သွားတာတဲ့အနေစာဒုက္ခနတ္တတရားတွေလည်းပဲရပ်ဆိုင်သွားတာတဲ့မှုံဝါးဝါးဖြစ်သွားတာတဲ့အမြင်မကြည်လင်တော့ဘူးတဲ့အဲဒါဒေါသဖြစ်ရင်ဘယ်လိုမှတ်မလဲဒေါသဖြစ်ရင်ဒေါသဖြစ်တယ်ဒေါသဖြစ်တယ်မှတ်သူမဟုတ်စိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်မှတ်သူမဟုတ်ဝန်လဲဝန်နေတတ်တယ်ဝန်နေတယ်ဝန်နေတယ်မှငါအိမ်မှာငါနေတော့ပြီဒီလိုပုဂ္ဂိုလ်မျိုးနဲ့ဘယ်ပြောမလဲဖိုက်ပြိုင်ပြောမလဲဒီကြောက်မှာမလို့ငါသိခံနေတာအင်းကြီးနော်ကြီးဟဲ့အဲ့ဒါလေးနော်အင်းကြီးနော်ကြီးငါ့ကိုဖာထင်လို့လဲမလေးအဲ့ဒါမျိုးအိမ်မှာဆိုရှင်ကြီးတွေလိုဘုကုတ်ငါပြောကူမပြောဘူးဖက်ပြိုင်ပြောကူမပြောဘူးဟဲ့အဲ့ဒါမျိုးဖြစ်တတ်တယ်ဒါမာနကဒေါသနောက်ကဘသူကပါလာလဲမာနအဲ့ဒေါသမာနရောက်ပြီဆိုရှင်ကြံတဲ့အကုသိုလ်တရားတွေကလည်းပဲသူနေရာနဲ့သူနေရာယူထားလိုက်တော့တယ်အဲ့ခါရတော့တရားထူရတာဘလို့နေသေးလဲဘလို့နေသေးလဲစိစင်းနေတယ်ဟုတ်တယ်မလားစိစင်းနေသွားတာတဲ့ဒါကြောင့်မို့တရားနဲ့ပဲမှာဒီတရားမျိုးလက်ခံရမှာလားဒီတရားတွေကိလေသာတရားကိုပယ်ဖို့ပဲတရားထုတ်နေတာမဟုတ်လားအဲသူ့လာရင်သူ့ဘာလို့ရမလဲပယ်လိုက်စိစင်းရရင်စိစင်းရတယ်စိစင်းရတယ်မှန်ဝမ်းနေရင်လည်းပဲဝမ်းနေတယ်ဝမ်းနေတယ်မှန်သဘောကျသလိုမှန်မှန်နိုင်ရင်သူဘာဖြစ်သွားမလဲပျောက်သွားမယ်ပျောက်သွားရင်ကိုယ်နိုင်ပြီဟုတ်တယ်မလားအေးတရားနဲ့ပဲမှာအမှန်တန်ရိပ်ကြီးပါတယ်တရားလိုလိုလာတာကိုဟုတ်တယ်မလားကဲဆိုဒေါသပြပါဒေါသပြပါဖြစ်သောခံဖြစ်သောခံပညာမျက်စိအာနေသည်ပညာမျက်စိအာနေသည်ဒေါသပြပါဒေါသပြပါဖြစ်သောခံဖြစ်သောခံပညာမျက်စိအာနေသည်ပညာမျက်စိအာနေသည်ဆ
ုလွယ်ပါတယ်သောတာပန်သောတာပညာမျက်စိအားနေဤသောတာပန်သောတာပညာမျက်စိအားနေဤနော်ဘယ်နှပါးဖြစ်သွားပြီအဲနော်ကာမိသန္တရဲ့ဗျာပါဒခရကာမိသန္တခရလောဘယာကဗျာပါဒခရဒေါသသူကအကြီးဆုံးတရားတွေပဲဒီနာမိတံဘိကဝေအာဝရဏနိဝရဏစေတဥပကိလေသပညာယဒုက္ခလီကာရဏဘိကဝေယဟံတို့ဌိနာမိတံဌိနာမိတနိဝရဏတရားသည်ဌိနာမိတံစိတ်အာယောပြီးပြီးလာတဲ့ဌိနာမိတတရားသည်အာဝရဏကုသိုလ်တရားကိုပိပိဏ္ဍဤနိဝရဏကုသိုလ်တရားကိုတသီရဤစေတသောစိတ်ကိုဥပကိလေသံညင်ညူးစေတဤပညာယာပညာကိုဒုပ္ပလီကာရဏံအာနယောပြုတဤဌိနမိတာတဲ့ဌိနမိတာတော့ပြောကြကမရှိတော့ဘူးဌိနမိတာဆိုတာငိုက်မိတယ်နော်ငိုက်မိတယ်တင်ငိုက်တယ်သူသိတယ်မလားဌိနမိတာတဲ့အဲထမင်းများစားပြီးတရေတမောများမအိယာပဲနဲ့ထမင်းလည်းစားပြီးပြီးစန္ဒိုက်ပဲထမင်းစားပြီးပြီးပေါ်ရင်လာရင်လည်းစနေနိုင်ထိုကန်ကြီးကိမောက်ခေါတော့စနေနိုင်ထိုလောက်ရောက်လာဟောတရားလည်းထိုင်ရောဖောင်းတယ်ပေးတယ်ဖောင်းကပေါင်းသေးတယ်မပေးသေးဘူးစေးလေးကငိုက်လာပြီမစေးလေးကအဲမတုမတုအဲအဲ့ဒါဌိနမိတ္တနိဗ္ဗာန်တရားဌိနမိတ္တဆိုတာဘလို့ကြောင့်ကံပြီးဖြစ်ပေါ်လာလဲဆိုရင်စိတ်အားယော့ပြီးပြင်းလာတဲ့ခါမှဖြစ်လာတတ်တယ်ရှုမှန်းနေတဲ့စိတ်အားတွေယော့ပြီးတော့ပြင်းရည်လာတဲ့အခါမှာဌိနမိတ္တဝင်လာတတ်တယ်တဲ့ဌိနမိတ္တဆိုတာအင်္ဂိတပါပဲမှန်းနိုင်ရင်အလွန်ကောင်းတယ်ကွာဟန်တို့တရားတို့တွေဒီတိုင်းပါပဲဌိနမိတ္တကိုနိုင်အောင်လိုက်တာပါပဲဌိနမိတ္တနိုင်အောင်လိုက်တဲ့အခါကျတော့သူ့နာနာမှန်းရတယ်စိတ်တင်းထားရတယ်တင်းထားလိုက်စိတ်တင်းထားလိုက်နင်လာတဲ့ဌိနမိတ္တဆိုတော့တင်းထားသူမှန်းစိတ်ပိုင်ကလေးပြန်လာမှန်းမင်းမင်းနဲ့အမှန်နိုင်သွားရင်ဒီနေ့လုံးတညာလုံးအိပ်ပျော်သွားပြီးနုလာတို့ဖြစ်သွားတယ်။ငန်းဆန်းတို့အပလွန်နေကောင်းသွားတယ်။ချိနာမီတာမနိုင်ဘူးဆိုရင်ခေါင်းလဲအုံပြီးတော့မူးလာတတ်တယ်။အုံပြီးတော့အိပ်ပျော်သူဖြစ်သွားတတ်တယ်။အဲယောဂီကမထုတော့ပါဘူးလေဆိုတော့ဟုတ်ပဲနေပိဟုတ်ပဲနေပိနေပိကြီးလိုက်တယ်သူကငါနေပိကယောဂီကဘယ်လိုနေသလဲငိုက်သေးလားမငိုက်ဘူးလားဆိုပြီးတော့အဲကိုကလည်းငိုင်းနေရမအိပ်မဖြစ်လို့ဆိုတော့အိပ်ဆိုတော့တပဲလေးခေါင်းလေးဖုံးလိုက်တယ်သူကအလင်းရောင်လေးတွေဘာဖြစ်လို့တပည့်ဖုံးထားတဲ့အလင်းရောင်ရှင်မကောင်းဘူးအလင်းရောင်ရှင်မကောင်းဘူးဆိုတာတပည့်လေးမျက်နှာရှင်ဖုံးပေါ်ပါလေမျက်နှာရှင်ဖုံးပြီးတော့မှန်းရတာပါပဲဘယ်ဘယ်ကြမလဲရှီထုံနောက်လန်ရှီထုံနောက်လန်တချို့ယောဂီများကြီးရဲ့ကြံ့တဲ့ဖွင့်တဲ့ဒိတ်နဲ့သွားဆောင်လို့အဲလိုတခါတိုင်းအဲချိနာမိနာနေပေါ်တာတရားတဲ့ချိနာမိနာဖြစ်လာရင်အင်းငယ်လိုက်တက်မှန်ဘလို့နေတယ်သံဝေးပြီးတော့အညာဘက်ကြတော့ဘယ်လည်းနည်းစားလာပြီးရှင်းနေကိုနဲ့နောက်ဆုံးဒီကြေးဆိုအလွန်ခက်တဲ့တာဘယ်လည်းစားလာပြီးအေးလည်းငိုက်လာပြီးပင်လည်းပင်မလာပြီးညောင်းညာလာပြီးလို့ရှိရင်အဲဖြစ်လာတတ်တယ်မှန်ကောင်းကောင်းရင်တော့ဒီအလွန်ကောင်းပါတယ်နိုင်အောင်မှန်းရင်ခုနပြောလာတဲ့တိမ်ပဲတနေ့လုံးတညာလုံးအိပ်ပျော်ပြီးနိုးလာသလိုပဲအဲ့လိုမှန်သွားရတယ်ဘုန်းကြီးတွေညာလုံးပေါက်ဘုန်းကြီးတွေမှန်တဲ့အရာတင်နာမိတာနိုင်သွားတာပါပဲနော်ဒါကြောင့်မို့နိုင်အောင်မှကြည့်ပါအလွန်ကောင်းတယ်အလွန်ကောင်းတယ်လက်တွေပဲဒီမှာတရားတွေကနော်ပြေချမှန်ကြီးတိနမိတာဆိုတာဟာအိမ်ငိုက်တာနော်စိတ်အားကြီးပြောသွားတာဒီလိုပူတတ်ရတယ်မှာပူပြီးတော့သိုးတယ်ဒါကြောင့်မို့စိတ်အားယော့ပြီးတော့ပြင်းကြီးလာတဲ့သဘောကိုဘာလို့ခေါ်တယ်လဲတိနမိတာတဲ့လူအမြတ်တီတာကအိမ်ငိုက်တယ်အိမ်ငိုက်ရင်လည်းသူဘာလို့ရမလဲသူ့ကိုမှတ်ပါတဲ့နော်မှားလို့ရှိရင်ဘာဖြစ်သွားမလဲနိုင်သွားတာပါပဲသူနောက်တော့သွားမလဲရဘူးနော်သူရှော့မပွေရဘူးနော်ရှော့လိုက်ရင်ဒီခြေကျရင်ဒီတိုင်းပဲငိုက်ကြည့်တတ်တယ်ဒီထားရတယ်ဒီခြေကျရင်ဒီတက်ပဲငိုက်ကြည့်တတ်တယ်နော်ဒီထားရတယ်ဒါကြောင့်မို့လမ်းလျှောက်ပြီးမှတရားမှန်ရတယ်ချိနာမီတာကောက်ွယ်တဲ့တရားလမ်းလျှောက်တာပါပဲဈေးငံမှာရှော့ပဲနဲ့ဘရောမှတရားမှမှန်တဲ့အိယာကနိုးရကမနေ့ပိုင်းအိယာနိုးပြီးတော့လမ်းလျှောက်ပြီးမှတရားကိုမှန်ညီကြီးနဲ့ထမင်းစားပြီးခဏလေးမှေးလိုက်မှေးပြီးရင်လမ်းလျှောက်ပြီးမှမှန်လမ်းရောက်ပြီးမှန်းရင်ဌိနမီတာကလော့ကင်းနေတယ်သက်တာတယ်လမ်းမရှောက်ဘူးဆိုရင်ဌိနမီတာကနိုင်သွားရောအဲ့ခါကျတော့တရားသာလည်းအခြေစီးသွားတယ်ကိုကတော့အိပ်ပျော်ပြီးသွားရတဲ့ခါလေးကအဲဖြစ်တတ်တယ်နော်ဖြစ်တတ်တယ်ဒီထားရတယ်ဒါကြောင့်အင်္ဂတကျဌိနမီတာလို့ခေါ်တယ်ကဲဆိုဌိနမီတာဖြစ်သောအခါပညာမျက်စိအာနေသည်ဌိနမိတ်တာဖြစ်သောခံပညာမျက်စိအာနေသည်ဆိုဌိနမိတ်တာဖြစ်သောခံပညာမျက်စိအာနေသည်
ီနာမေလာနိဝရဏတရားယဟန္တာများမပွဲတယ်တရားပိသံများယဟန္တာပွဲတယ်နော်ဒါမှတ်တာယဟန္တာပဲလေဆိုတော့သူတတ်ဖြစ်ပဲအခြေအနေလည်းရတော့ပြောပြမယ်မြတ်စွာဘုရားရှင်လက်ထက်ကတစ္ဆကပရပါကြီးကမြတ်စွာဘုရားများနေအခါကျိမ့်ဆက်ပါလိမ့်သလားတဲ့ခုနပြောစကားမှန်တော့ယဟန္တာများတိနာမီတောင်ရှိဘူးနော်ဒါမှတ်တာအဲ့တော့တစ္ဆကပါရဘဲဘဲကဖျောက်လာချောင်းတယ်မြတ်စွာဘုရားတဲ့ရှင်ဘုရားများနေအခါကျိမ့်ဆက်ပါသေးသလားတဲ့ဖះတတ်ပြီတဲ့နွေရာသီအခါမှာတဲ့အလွန်ပူပြင်းတဲ့နွေရာသီနောက်ဆုတ်လာမှာငါဘုရားနေအခါကျိမ့်ဆက်တယ်ဖះကတတ်ပြီတဲ့နွေရာသီနောက်ဆုတ်လာမှာငါဘုရားအဲ့ခီမှာနေအခါမှာကျိမ့်ဆက်တယ်ကစ္စကပါရဘာသူဘာပြောလို့လဲဆိုတော့မြတ်စွာဘုရားရှင်ကနေအခါမှာကျိတ်ဆက်တဲ့ဆိုရင်မြတ်စွာဘုရားရှင်ကမောဟမကင်းသေးဘူးလို့သူကဆွဆွဲတာဒါလို့ဆိုရင်ရှင်ဘုရားနေအခါမှာကျိတ်ဆက်တဲ့ဆိုရင်ရှင်ဘုရားမှာမောဟမကင်းသေးဘူးပေါ့သူဆွဆွဲတယ်သူဝေးတာမောဟမလားဘုရားယဟန္တာများမောဟမရှိဘူးထိတာမိတာမရှိဘူးဒါလို့ဆိုတော့ယဟန္တာပုဂ္ဂိုလ်ကြီးများနေအခါမှာနေအလွန်နေပူနေတဲ့အခါနှူရသည်နောက်ပိုင်းကလာဒီမှာဘာဖြစ်လို့ကြိတ်ဆရာတယ်လဲလို့စဉ်းစားရင်ခါမကြတော့ခန္ဓာကိုပင်ပန်းနှွန်းနေလို့ဘာလို့လဲခန္ဓာကိုပင်ပန်းနှွန်းနေတဲ့အတွက်ကြောင့်မို့ခဏလေးကြိတ်ဆရာတယ်ပညာရှင်ပုဂ္ဂိုလ်များသူကြိတ်ဆက်တယ်တဏ္ဏပုဂ္ဂိုလ်များလို့တခါတရေတမောကြီးတနေ့ကိုတခါသူတို့အဲ့ဒါမျိုးဘုဘူးပညာရှင်ပုဂ္ဂိုလ်တွေကခဏလေးအနာယူရင်းနဲ့ကြိတ်ဆက်သွားတယ်ခဏလေးပါပဲအဲ့မှာတမာတိလေးဖြည့်ပြီးတော့ပြန်နှိုးသွားတာပါပဲသူကခဏလေးပါပဲအဲ့ဒါခန္ဓာကိုယ်နွံ့နေတဲ့အတွက်ကြောင့်မို့ဒါယဟန္တာများလည်းပဲနှူရသည်နောက်ဆုံးကာလများမှာကြီးစစ်တယ်တဲ့အဲ့တော့ဘုရားဗိဓမ္မာကျမ်းဂန်များမှာမိတ္တာဆိုတဲ့တရားကိုနံတရားအပြင်ယုတ်တရားမိတ္တာဆိုတာရှိတယ်လို့ဒီလိုစောရကပုဂ္ဂိုလ်တွေဝင်လာတယ်မိတ္တာတရားဗိဓမ္မာမှာတော့နံတရားပဲဒါပေမဲ့စောရကပုဂ္ဂိုလ်တွေကမိတ္တာတရားဒီလိုငိုက်မိတဲ့သဘောရှိရတဲ့ကြောင့်မို့မိတ္တာယုတ်ဒီလိုဆိုးလာတယ်အဲ့တော့ကျမ်းဂန်တစ်ခုကဝိမုတ်တိမဲဆိုတဲ့ကျမ်းဂန်များမိတ္တာကိုသူကသုံးမျိုးပြထားသူပါစေကျောက်ဖြစ်တဲ့စေတ္တဇမိတ္တာစေကျောက်ဖြစ်တဲ့စေတ္တဇမိတ္တာကတစ်မျိုးတဲ့နောက်ပူအိုက်တဲ့ဥဒုယာတိကျောက်ဖြစ်တဲ့ဥဒုဇမိတ္တာကတစ်မျိုးတဲ့နောက်အစအစဝါလွန်းတဲ့အတွက်ကြောင့်မို့ဖြစ်တဲ့အဟာရဇမိတ္တာကတစ်မျိုးမိတ္တာသုံးမျိုးရှိတယ်ဆိုပြီးတော့သူကပြောထားတယ်သူကဖျားဟုတ်တယ်ကျမ်းမဟုတ်ဘူးနော်ချာလုတ်ကြီးကြံလာတာဝိမုတ်တိမိတ်ကြလို့ခေါ်တယ်မိတ်သူတို့ကြံမိတ်တာဘယ်နှမျိုးရှိတယ်လဲစေကြောက်ဖြစ်တဲ့စေတ္တဇမိတ်တာစိတ်ထိုင်မှန်းရင်လည်းပဲဘာဖြစ်သွားတယ်လဲအင်းငိတ်လာတတ်တယ်နော်ယာတိပုဥဒုဥဒုယာတိပူပြင်းတဲ့ခါမှာလည်းပဲအင်းငိတ်တတ်တယ်ဥဒုဇမိတ်တာနော်အစအစဝါပြီးတော့တဝါကြီးစားပြီးဆိုရင်ဘာဖြစ်တတ်တယ်လဲအင်းငိတ်တတ်တယ်ဒါဓာတ်ထင်ရှားဘူးလားနော်စိတ်အယောရဲရင်လည်းအင်္ဂိလတတ်တယ်။ရာသီဥတုကူပြင်းလို့ပြင်ပန်းရင်လည်းအင်္ဂိတတတ်အစအစဝါလုံးရင်လည်းပဲစစပြင်းလည်းအင်္ဂိတတတ်တဲ့။အဲတော့ဒီပြင်အခြားပုဂ္ဂိုလ်တွေကပရဝတိပုဂ္ဂိုလ်တွေကမိတ္တတရားယုတ်မိတ္တလည်းရှိတယ်ဆိုတဲ့သဘောတရားသိလျော်သလိုရှိတယ်။ဘိဓမ္မာမှာတော့ပြင်မိတ္တဟာနံတရားပါပဲ။ဝိမုတိမိတ်ကျမ်းများမှာတော့မိတ္တသုံးမျိုးပြောဟတော့ကြမှာပေါ့။ယုတ်ဝတိပုဂ္ဂိုလ်များလည်းမိတ္တယုတ်မိတ္တဆိုတာရှိတယ်လို့သူတို့ကယူဆရှိတဲ့အတွက်ကြောင့်ဒါတွေကိုထောက်ဆောက်လိုက်မယ်ဆိုရင်ယုတ်ဝါဒသမားတွေရဲ့မိတ္တယုတ်မိတ္တဆိုတာရှိတယ်ဆိုတဲ့သဘောတရားလည်းသိလျော်တယ်သူလူရှိတယ်မှာပညာရှင်များလက်ခံနေတဲ့သဘောရှိပါတယ်ဒါလေးဟောဒါရမို့အခုပြောလာခဲ့တဲ့တရားတွေမိတ္တထိဏမိတ္တပေါ့ထိဏမိတ္တဆိုတဲ့တရားဟာစိတ်အားရောရဲလာတဲ့အခါမှာဘာဖြစ်သွားတာလဲလဲအင်္ဂိလတတ်တယ်ဟောတော့မှန်ကောင်းရင်တော့သူဖြစ်ရလားမဖြစ်ဘူးအော်မှန်ရရမကောင်းဘူးပင်ပန်းလာပြီမမှန်မမှန်တဲ့ကဲမှန်တဲ့ကဲဖြစ်လာပြီပင်ပန်းလာပြီဆိုရင်အင်းငယ်ဘယ်ရလဲဆာလာပြီပင်လည်းပင်ပန်းလာပြီစိတ်အားလည်းရောရဲလာပြီဆိုရင်စိတ်ဓာတ်တွေကျပြီးတော့ဖြစ်လာတဲ့ခါကျတော့ဒီနမီတာဝင်လာရောအလိုလိုကဒီနမီတာအလိုလိုကသူကဝင်ရှင်နေတာယောဂီကတကောက်ဖိပိတ်လိုက်တာချင်းချင်းဒီနမီတာဝင်လာတော့အဲ့ခါကျတော့နော်ဒါကြောင့်ဒီနမီတာဆိုတဲ့တရားယောဂီများအတွက်တရားအထုတဲ့နေရာမှာတော့ဖြစ်တကယ်ကိုရန်သူကြီးပဲနိဗ္ဗာန်နဲ့နီးလေလေသူကရန်သူမှထင်ရှားလေလေပဲနိဗ္ဗာန်နဲ့နီလာလေးလေးအာတင်းပြီးတော့မှန်းလေးလေးသီနမိတ္တကဝင်လာလေးလေးပဲသီနမိတ္တအသီနမိတ္တဝင်လာခါကြတော့လက်လျှောက်မှန်းရတယ်အင်းငယ်ရင်ထိုက်ပြီးတော့မှန်းနေတော့လက်ထာလျှောက်မှန်းရတယ်
ဖျက်ပိတဲ့ဤတွေရှိတယ်ခိနမေတာဝင်လိုက်အင်္ဂါရင်နေဘဲကိုဆွဲရတယ်နေရွက်ကိုတင်းပြီးတော့ဆွဲလိုက်ပြီးနှစ်ဖက်ဆွဲကြည့်လဲနဲ့အင်္ဂိုက်ပြီးသွားတယ်ဟုတ်လားအင်္ဂါရင်ဘယ်လိုလုပ်ရမလဲနေရွက်ဆွဲကြည့်တင်းတင်းလေးဆွဲကြည့်တင်းတင်းဆွဲလိုက်ရင်ကိုယ့်အကူဆွဲသမျှဆွဲခိုင်းတယ်တော်တော်ကြာနတ်ပြပြောသားမယ်အနာနာနေရွက်ကိုဖျက်ပိတဲ့ဤပဲအဲ့ဒါနေရွက်ကိုဆွဲလိုက်ရင်အင်္ဂိုက်ပြီးသွားတယ်နေရွက်ဆွဲလို့မှအင်္ဂါမပြေဘူးဆိုရှင်ထပ်ပြီးလမ်းလျှောက်ရတယ်။လမ်းလျှောက်ပြီးနှက်ခတ်တရားကောင်းကင်မောကြီးရတယ်။ကောင်းကင်မောကြီး။ကောင်းကင်မောကြီးပြန်ရင်လည်းအချိန်နှစ်မီတာပြောက်သွားတယ်။အဲ့တော့ဘုန်းကြီးတို့တရားဆိုရုပ်ကြီးများအပြင်ထွက်ရတယ်။ကြောင်ခန်းအပြင်ထွက်ပြီးတော့လဟာပြင်မှာထွက်ပြီးလမ်းလျှောက်ပေးရတယ်။လမ်းလျှောက်ပြီးတော့ပြင်လေလေးတိုက်လာပြီးအေးလေးရသွားပြီဆိုရှင်ချိန်နှစ်မီတာပြီးပြောက်ကောင်းကင်ပေါ်မောကြီးပြီးတော့နေရတယ်။ကောင်းကင်ပေါ်မောကြီးလည်းနေရွက်ကိုဆွဲလိုက်ကောင်းကင်ပေါ်မောကြီးနေရွက်ကိုဆွဲလိုက်ဆွဲလိုက်လမ်းလျှောက်လိုက်အကြွေငှက်လာတဲ့အချိန်နဲ့ရေဦးနာသွားပြီးတော့ရေမျက်နှာတွေပြန်သေးလိုက်အဲလိုရတယ်အဲလိုလုံးရင်လည်းမှိုင်းရင်မှိုင်းမှန်နိုင်သွားတော့နိုင်ပြီးအခါကျတော့ကြောင်းထဲဝင်တရားထိုင်ရတယ်နော်ယောဂီများခိနမီတာဖြစ်လာရင်ထိုင်ပြီးတော့မနေနဲ့ထိုင်နေနဲ့ထိုင်နေရင်အိပ်ပျော့သွားမှာပေါ့နော်ဒါအရှုံးပြရဖြစ်သွားမယ်ဒါထုချတဲ့တရားပေါ့မြတ်စွာဘုရားဟောတဲ့တရားပေါ့နော်ခိနမီတာနိဝရဏတဲ့ဘယ်နှပတ်ရှိသွားပြီ3ပါးဆက်ဖို့ဆုပြီးပြီလားဆုပြီးသွားပြီနော်ခိနမိတာနမိတာပြီးတော့ဩတိသံကုကုသံဘိကဝေအာဝရဏံနိဝရဏံစေတသောဥပကိလေသံပညာယဒုပလိကာရဏံဘိကဝေယံတို့ဩတိသကုကုသံဩတိသကုကုသံနိဝရဏတရားသည်အာဝရဏံကုသိုလ်တရားကိုပိပင်တတ်၏နိဝရဏံကုသိုလ်တရားကိုတသိတတ်၏စေတသောစိတ်ကိုဒုပလိဥပကိလေသောညဉ်ညူဥပကိလေသံညဉ်ညူစေတတ်၏ပညာယပညာကိုဒုပလိကာရဏံအာနယကိုပြုတတ်၏ဩဒိသကုကုသတရားတကူတွဲနေတယ်အဲ့တရားကြီးကဩဒိသဆိုတာစိတ်ပြောင်းလဲနေတာစိတ်ကဟိုရောက်လိုက်ဒီရောက်လိုက်ဟိုသွားလိုက်ဒီသွားလိုက်ဟိုစဉ်းစားလိုက်ဒီစဉ်းစားအဲ့ဒါဩဒိသလို့ခေါ်တယ်စိတ်ပြောင်းလဲနေတယ်စိတ်ပြောင်းလဲရင်မှန်ရတယ်စိတ်ထွက်ရင်ထွက်တယ်ထွက်တယ်မှန်ရတယ်စဉ်းစားရင်စဉ်းစားတယ်စဉ်းစားတယ်မှန်ရတယ်စိတ်ကူးရင်စကူးတယ်စကူးတယ်မှန်ရတယ်ဩဒိသလို့ခေါ်တယ်တို့ရေခေါ်စဉ်းစားရတယ်အများကြီးဖြစ်တတ်တယ်ရက်တို့ယောဂီများမှလေဒါလည်းထင်ရှားပါတယ်နော်ထင်ရှားတယ်မဟုတ်ဘူးလားအဲခဏခဏစဉ်းစားနေတာတယ်လေဒါဥဒိစ္စကိုကုစ္စဆိုတာကကြီးကြီးတယ်ကိုကုစ္စကုကတ္တနှစ်မျိုးရှိတယ်ပြုသင်ပြုထိုင်တဲ့ကုသိုလ်တရားတွေကိုမပြုလုပ်ဘဲအခြေတွေကိုလွန်လာတဲ့အတွက်ကြောင့်မို့ဩဒီလိုကုသိုလ်တွေကမပြုလိုက်ရလေခြင်းလို့နောင်တပူပန်တဲ့ဘောဒါကိုကုစ္စတစ်မျိုးနောက်တစ်မျိုးကအကုသိုလ်တွေကိုပြုမိတဲ့အတွက်ကြောင့်မို့ဩဒီလိုအကုသိုလ်မျိုးကပြုမိခဲလေခြင်းဆိုပြီးတော့ကိုပြုခဲပြီးတဲ့အကုသိုလ်တွေကိုစဉ်းစားပြီးတော့စိတ်ပူပန်တာသိဆင်းရတာကိုကုသတဲ့နှစ်မျိုးရှိတယ်မပြုရသေးတဲ့ကုသိုလ်တွေအကြောင်းပြုပြီးတော့ဒီလိုကုသိုလ်တွေမျိုးငါမဖြစ်ရလေခြင်းငါမရလိုက်လေခြင်းလို့မဖြစ်သေးတဲ့ကုသိုလ်တွေအကြောင်းပြုပြီးတော့စိတ်ဆင်းရတာစိတ်ပူပန်တာကဒီမျိုးမိမိပြုပြီးတဲ့အကုသိုလ်တွေအကြောင်းပြုပြီးတော့ဒီလိုအကုသိုလ်မျိုးကပြူမိလေခင်မှမိလေခင်ဆိုပြီးတော့ကိုပြူပြူပြီးတဲ့အကုသိုလ်ကိုတတိယပြီးတော့စစ်ဆင်းရတာကဒီမျိုးဘယ်နှမျိုးရှိတယ်လဲနှမျိုးသီးထရတယ်သီးထရတယ်သီးထရတယ်နော်ဒါကြောင့်မို့အကုသိုလ်ဆိုတာဟာအမတန်မှအရေးကြီးတယ်နိဗ္ဗာန်ကိုသွားတဲ့နေရာမှာဒီစိတ်ရဒီဥဒိစ္စကုကုစတရားဟာကုကုစတရားဟာအလွန်ထင်ရှားတယ်အဲ့ဒါကြီးအလွန်ထင်ရှားတယ်ဒီကတရားသူကြီးတူတရားအထွေအခါကျတော့ဒီသာကြီးမှာတရားမှိုင်းမှိုင်းမှိုင်းနဲ့အပြင်ကိုထွက်ပြေးတာတခါလေအပြင်မှာကြွတဲ့ကြီးမင်းရှိတယ်ဆက်ဝိုင်းလို့လှူထားကြွတဲ့ကြီးမင်းခုံဝိုင်းလို့ထားအဲ့ကြွတဲ့ကြီးမင်းအဝိုင်းကြီးကိုထွက်ပြေးလိုက်တာ90နဲ့9ဘာထွက်ပြေးလိုက်တာအနှေးတစ်ပတ်အမြန်တစ်ပတ်အနှေးတစ်ပတ်အမြန်တစ်ပတ်ထွက်ပြေးတာအဲ့ဆက်ဝိုင်းကြီးကိုထွက်ပြေးတာတခါလေတရားထိုင်ရနေထွက်ပြေးလာတာအဲ့90နဲ့9ဘာလည်းပြီးတော့ပြောင်းဝင်သွားတယ်တရားသူကြီးရဲ့ဟမ်တရားသူကြီးလည်းပဲအကုသူကသူကလည်းပဲဖြစ်တတ်တယ်ဟုတ်တော့မလားအဲတရားသူကြီးဆိုတာတရားတိုင်းဆိုပြန်တော့ပြင်တော်တော်ပေါ့တရားတိုင်းမဟုတ်ဘဲနဲ့ပြောင်းပြန်ဆိုပြန်ရင်လည်းပဲတရားသူကြီးကလည်းပဲအဲအပလီဘာကတော့သူ့ကိုအဲသူကခေါ်နေတာပါပဲအတိထားရတယ်အဲ့ဒါ90နဲ့9ဘာတိတိပြည့်ရတာခါလေအနှိမ့်တစ်ဘာအမြန်တစ်ဘာအနှိမ့်တစ်ဘာအမြန်တစ်ဘာပြည့်တယ်99ဘာလည်းပြီးတော့အခန်းတိုင်းပြောင်းသွားတယ်တရားသူကြီးအဲကြောင့်ကိုကုသဆိုတဲ့တရားဟာကိုပြီးပြီးတဲ့ပြူးပြီးတဲ့အကုသိုလ်တရားမျိုးပြန်တရားရင်ပြန်နာနာမှန်ရတယ်လားနာနာမှန်ရတယ်ဆင်းရဲလဲဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲတယ်မှန်ရတယ်လားစစ်ဆင်းရဲတတ်တယ်နော်ဒါကိုကုသနှမျိုးလေက
ကိုကစားဘာမျိုးရှိတယ်လဲတမျိုးဖူယောဂီများခုတရားအထုံတယ်ဩတို့တရားအမထွာသေးဘူးသတိပဋ္ဌာန်အမထွာသေးဘူးဟောအထုံကိုအချိန်တန်လို့ခုအထုရတာဝန်တော်မျိုးအထုရမယ်ယောဂီများနော်မဲ့ဖို့တရားရရင်တော့ပြောစရာမရှိတော့ဘူးပြောစရာမရှိတော့ဘူးဒါရမို့ပြုတိပြုထိုက်တဲ့ကုသိုလ်တရားတွေကိုမပြုလို့မရမပြုလို့ရပဲကျော်လွန်သွားတဲ့အတွက်ကြောင့်မို့စိတ်ထက်မှာဆင်းရဲတာကတမျိုးပြုပြတဲ့အကုသိုလ်တရားတွေကိုဒီလိုအကုသိုလ်မျိုးငါပြုမိလေရင်လို့စိတ်ဆင်းရဲတာကတမျိုးကိုကုစားဘယ်မျိုးရှိသလဲတမျိုးအဲ့ဒီကိုကုစားတရားကြီးပေါ်လာရင်လည်းပဲဘာလို့ရမလဲမှတ်ပါမှတ်ရင်ဘာဖြစ်သွားမလဲပျောက်သွားပါလိမ့်မယ်နော်တရားစိတ်တရားစိတ်ပဲဟုတ်တယ်မလားမပျောက်တာမရှိဖဲ့ရှင်တရားတော့တတိပဋ္ဌာန်တရားနဲ့မှတ်သွားမှတ်ရင်ဘာဖြစ်သွားမလဲပျောက်သွားမယ်ခဲ့ဆောင်မှုဆိုအောင်ဩဒိကုသ္စာဩဒိကုသ္စာဩဒိဆိုတာကဥဒိသကုသ္စာဆိုတာကကုကုသ္စာဩဒိကုသ္စာဖြစ်သောခံပညာမျက်စိအာနေတိဩဒိကုသ္စာဖြစ်သောခံပညာမျက်စိအာနေတိဩဒိကုသ္စာဖြစ်သောခံပညာမျက်စိအာနေတိဆိုနှစ်ခေါက်ဩဒိကုသ္စာဖြစ်သောခံပညာမျက်စိအာနေတိဩဒိကုသ္စာဖြစ်သောခံပညာမျက်စိအာနေတိနှစ်ပါးရှိသွားပြီနဲ့ဒီတရားတွေယောဂီတွေမှာပေါ်တယ်မဟုတ်လားပေါ်ပါတယ်နော်မှန်မယ်ပေါ်ရင်မှန်လိုက်ဒါဓမ္မနုပဒနာဆိုင်ရာတရားတွေပါပဲဒီတရားတွေကပေါ်ရင်မှန်ရင်မှန်ရင်ပြောသွားတာပေါ့ဆင်ပြီးသွားတာပေါ့ဝိစီကိစ္စဘိက္ခဝေအာဝရဏနိဝရဏစေတသောဥပကိလေသာပညာတုပလီကာရဏဘိက္ခဝေယဟန်တို့ဝိစီကိစ္စယုံမှမှုဝိစီကိစ္စဆိုတဲ့တရားသည်အာဝရဏကုသိုလ်တရားကိုပြပင်တတ်၏နိဝရဏကုသိုလ်တရားကိုတသိတတ်၏စေတသောစိတ်ကိုဥပကိလေသာငြိမ်းညူစေတ၏ပညာယာပညာကိုဒုပလီကာရဏအာနေဆိုင်အာနေစေတ၏အာနာကိုပြုတတ်၏ဝိသိကိစ္စာဝိသိကိစ္စာဆိုတာယုံမှန်တန်တရားတွေဝင်လာတာနှလုံးနှစ်ခွဖြစ်လာတာဟုတ်သလားမဟုတ်ဘူးလားမှန်သလားမှန်မမှန်ဘူးလားဖះဆိုတာဟုတ်ရဲ့လားမဟုတ်ဘူးလားတရားဆိုတာရှိရဲ့လားမရှိဘူးလားသံဃာဆိုတာရှိသလားမရှိဘူးလားကံကံကြိုတရားဆိုတာတကယ်ဟုတ်သလားအဲ့လိုနှလုံးသွင်းမှဖြစ်လာတယ်တရားပညာအနှဲတော့တရားတန်အနှဲတော့ပညာတွေအနှဲတဲ့ခါကျတော့လောကမှာဖျားရှိတယ်ဆိုတာဟုတ်ပါဟုတ်ပါမလားလို့တန်တရားဖြစ်ပေါ်လာတတ်တယ်မဉ္ဇဉ်ပုံညာနိဗ္ဗာန်ဆိုတဲ့တရားတွေဟုတ်ပါဟုတ်ပါမလားကမ္မထဆရာတွေကနေပြီးတော့သူတို့ယုံတန်းစကားနေတဲ့အိမ်မက်ဆန်ဆန်များတို့လှည့်ပြီးတော့မှတရားတွေအထုခိုင်းနေသလားသူတို့ဖြစ်တာတတ်တယ်ကိုကတရားကိုမသိသေးပဲကိုမက်ဖို့ဆိုတဲ့တရားနဲ့နေမန်ကိုမျက်မှောင်မပြုသေးဘူးဆိုတော့တရားအထုလာတဲ့အခါမှာရက်ရှိလာတဲ့ရက်ကြာလာတဲ့အခါမှာလကြာလာတဲ့အခါမှာဖြစ်တတ်တယ်။ငါအထုတဲ့လားတဲ့ရက်တရားတော်ကြာနေပြီ။အခုထိငါတရားမရသေးဘူး။နေမန်ဆိုတဲ့တရားငါခုထိငါမရသေးဘူး။နေမန်ရှင်းရင်ငါရမှာပဲ။မရှိလို့သာမရပဲနေမှာပဲ။ဒါဆိုတော့အဲ့တရားပေါ်မှာလည်းပဲတန်တရားဖြစ်ပေါ်လာတတ်တယ်။ကမ္မထမ်းဆရာပေါ်မှာလည်းတန်တရားဖြစ်ပေါ်လာတတ်တယ်။ဝိသေကိစ္စာလို့ခေါ်တဲ့ဘုရားဆိုရှိမှရှိရလားတရားဆိုရှိမှရှိရလားအရိယသံဃာတွေဆိုရှိမှရှိရလားကံကံကျုပ်တရားဆိုတာရှိမှရှိရလားကိုပြုရင်ကိုခံဆိုတာဟုတ်ပဲလားဆိုရင်ဖြစ်ပေါ်လာတတ်တယ်အဲ့ဒါလို့ဘုရားတရားသံဃာယတနာသုံးပါးနဲ့ကံကံတရားတွေပေါ်မှာယုံမှန်တာတရားနှလုံးတစ်ကွာဖြစ်ပေါ်လာတဲ့တရားကိုဝိသေကိစ္စာခေါ်တယ်ဝိသေကိစ္စာဆိုတာတရားဟာတဲ့ဆေးလွန်နေတဲ့ယောဂါတကိုနောက်ထပ်ဆရာများကူရခက်တယ်လို့ပဲပညာအားနဲ့လို့ဖြစ်ပေါ်လာတဲ့တရားတရားတရားအားနဲ့လို့ဖြစ်ပေါ်လာတဲ့တရားပဲဆစ်လွန်နေတဲ့ယောဂသက်တူကိုအရင်ဆရာကကူထားတဲ့ခါကျတော့ဆစ်ကလွန်နေပြီဆစ်လွန်နေတဲ့ခါကျတော့ယောဂကကျွမ်းနေပြီနောက်ထပ်ဆရာတယောက်လာကူတဲ့ခါမှာနောက်ထပ်ဆစ်ကမတိုးတော့ဘူးဆစ်လွန်တဲ့ပုဂ္ဂိုလ်နောက်ဆရာများကူတဲ့ခါမှာခက်ခက်တကယ်သူပဲဆစ်လွန်တာကိုဆရာနောက်ဆက်အခုခက်သူတဲ့အဲဒါဝိသေကိစ္စတန်တရားတွေဝင်လာရင်ပြဿနာပေါ်လာတတ်တယ်။ဖះဆိုတာတကယ်ရှိတယ်၊တရားဆိုတာတကယ်ရှိတယ်၊အရိယသံဃာဆိုတကယ်ရှိတယ်။ကိုယ်တိုင်ကိုယ်ရအရိယမဉ္ဇဉ်ဖုန်ရနဲ့နေပေါင်းတကယ်မျက်မှောက်ပြုလိုက်တဲ့အခါကျတော့မှဩမှန်တာပဲလို့သဘောပေါက်နိုင်သွားတယ်။ပုထုဇဉ်များမှာကတော့ဖြစ်ဝိသေကိစ္စရှိမျက်ရှိတတ်တယ်။ပညာသရအာနိုင်ပို့ပြီးတော့များတတ်တယ်နော်။ဒါကြောင့်မို့ဝိသေကိစ္စဆိုတဲ့တရားသုလောဇဝေဇွာဖြစ်ပေါ်လာတဲ့တရားဖြစ်ရင်ဖြစ်နိုင်ရင်လည်းပဲတရားမှတ်ပါလေ။တန်တရားဖြစ်လာရင်လည်းပဲဘာဖြစ်မလဲ။
တန်တရားဖြစ်တယ်တန်တရားဖြစ်တယ်ယုံမှနေရင်လည်းပဲယုံမှတယ်ယုံမှတယ်မှားရတယ်တွေးတော့ရင်လည်းပဲတွေးတော့တယ်တွေးတော့တယ်စဉ်းစားလည်းပဲစဉ်းစားတယ်စဉ်းစားတယ်မှားရတယ်ဒီလိုမှားလိုက်ရင်သူဘာဖြစ်သွားမလဲလောက်ထွက်သွားမယ်နော်နိဗ္ဗာန်နဲ့အလွန်နီးတဲ့အခါဓမ္မပဲသောတာပတိမင်းညာဘုံညာကိုယောက်ခဏီယောက်နီးယောက်လူနီးပါဖြစ်တဲ့ပုဂ္ဂိုလ်မြတ်တယ်မှာပါဒီဝိသိကိစ္စကဝင်ပြီးတော့နှောက်ရက်သေးတယ်ဒါတကြီးကြီးတယ်အရသာရင်တော့ပြအဆင်ပြေသွားပြီပေါ့နော်ဒါကြောင့်မို့သတ္တပတိမင်းရဲ့ပုံညာရပြီဆိုရင်ဒိဋ္ဌိနိဝိသိကိစ္စကိုပထမဥစုပြဲတာပါပဲသူကအယူမှအမြင်မှားတဲ့ဒိဋ္ဌိနဲ့ခုနကခုပြောလာခဲ့တဲ့ဝိသိကိစ္စယုံမှသံတရားတွေ့တော့တဲ့တရားတစ်ခုကိုသတ္တပတိမင်းညာလဲရရောအဲ့ဒီတရားတစ်ခုလဲကြွားသွားတယ်မရှိတော့ဘူးအိဒါမစ္စရိယတရားလဲကြွားတော့တာပါပဲတဲ့အဲ့ဒါသတ္တပဖြစ်မှပြဲတဲ့တရားပုထုဇဉ်ဒီမပြဲနိုင်ဘူးဒါကြောင့်ဟိုကမ္မထဆရာပြောင်းလိုက်ဒီကမ္မထဆရာပြောင်းလိုက်ဟိုရိသာရောက်လိုက်ဒီရိသာရောက်လိုက်အဲ့ဒါလို့ရိသာပေါင်းမြောင်းများစွာကမ္မထဆရာပေါင်းမြောင်းများစွာရောက်နေတာဒီဝိသိကိစ္စပဲမပယ်သေးလို့ဖြစ်တဲ့သဘောတရားပဲယောဂီများဒါနားလည်ထားဖို့လိုတယ်တချို့ယောဂီပြောဆိုရရှင်ရိသာတွေကုန်ဗမာပြည်ရိသာတွေကုန်သွားပြီပိုက်တာဗမာပြည်ကမ္မထဆရာတွေကုန်သွားပြီသူလည်းအထုတာဒီလိုဖြစ်တာဘာရောက်လဲဝိသိကိစ္စမကုန်သေးတဲ့အတွက်ရောက်ပဲဝိသိကိစ္စကုန်သွားပြီအရိယဖြစ်ပြီဆိုရင်တော့ပြင်ဒီလိုမဟုတ်တော့ဘူးဒီလိုမဟုတ်လို့ဆရာမများတော့ဘူးဆရာတဆူတည်းပဲရှိရှိတော့တယ်နော်ဒါကြောင့်မို့တရားကိုရအောင်အထုတ်ပါရသွားရင်အဆင်ပြေသွားပါလိမ့်မယ်ကမ္မထဆရာကောင်းကောင်းနှီးကောင်းကောင်းပြုတဲ့ပေးတဲ့ဆရာထံမှာရအောင်အထုတ်ပါအထုတ်မှုလိုအထုတ်မှုလိုနေလို့သာတရားကများပါနေမယ်နော်ဆရာကောင်းတွေကတော့ခုခေတ်မှာပေါ်ပါရှိပါတယ်ဒါဥစ္စေကိစ္စတရားဝင်လည်းပဲဖြစ်ပေါ်လာပြီဆိုရင်လည်းပဲသူ့ကိုတရားမှတ်ပါတဲ့ကဲဆိုလွယ်ပါတယ်ဝိသိကိစ္စဖြစ်တော်ခါပညာမျက်စီအာနေသည်ဝိသိကိစ္စဖြစ်တော်ခါပညာမျက်စီအာနေသည်ဆိုနှစ်ခေါက်ဟမ်ဒီစကိစ္စပြင်ရမစီအာနေတယ်အားလုံးဘယ်နှပါရှိသွားပြီ၅ပါးအဘိဓမ္မာမှာတော့ပြီအဝိဇ္ဇာနိဝရဏဆိုအဝိဇ္ဇာတစ်ပါးပါပါတယ်သူတုတ္တံမှာတော့၅ပါးပါပဲအခုပြောလာခဲ့တဲ့ကာမေသန္တာနိဝရဏအရာကလောဘတရားတွေဖြစ်လာရင်အမှန်တွေရုပ်ပြီးတော့သွားတတ်တယ်ရှေ့မတုနေပဲဖြစ်တတ်တယ်ဗျာပါဒနိဝရဏခေါ်တဲ့ဒေါသတရားတွေစိတ်ဆင်းရဲဓာတ်တွေဝမ်းနေဓာတ်တွေဖြစ်လာရင်လည်းပဲရှေ့ကမတုပဲဖြစ်နေတတ်တယ်သိထားရတယ်ဒီနမိတ္တနိဝရဏဆိုတာအင်္ဂိတဲ့ဟာတွေပြည်ထိုင်မဲ့တဲ့ဟာတွေစိတ်အယောရဲတဲ့ဟာတွေဖြစ်လာရင်လည်းပဲရှိကိုတို့လို့မျိုးဖြစ်နေတာတမှန်ရတယ်။ဥဒိစ္စကုက္ကုစာနိဝရဏစိပြလွေရာတွေစဉ်းစားမှုတွေများတာတွေစကုမှုတွေများနေတာတွေကိုယ်မှာဖြစ်ခဲ့ပြတဲ့အကုသိုလ်ပြန်တရိယာတွေမပြုသေးတဲ့ကုသိုလ်တွေဥတရိယာတွေစိတ်ဆင်းရဲနေတတ်တယ်။အဲ့ဒါဖြစ်လာရင်လည်းပဲရှိကိုတို့လို့မျိုးဖြစ်နေတတ်တယ်။ခုနောက်ဆုံးမှာဝိသိကိစ္စနိဝရဏယုံမှတ်တဲ့အပြဖြစ်လာရင်လည်းပဲရှိကိုတို့လို့မျိုးပဲဖြစ်နေတတ်တယ်တဲ့ဒါဒီတရား၅ပါးယောဂီများမှာဖြစ်တတ်တဲ့ပြည်မှာကုသိုလ်တရားကိုပိတ်ဆို့တတ်တဲ့တရားဒီတရား၅ပါးတစ်ပါးမှပေါ်လာပြီဆိုရင်မှန်လို့ကောင်းသေးရဲ့လားမကောင်းတော့ဘူးမကောင်းတော့ဒါထင်ရှားတယ်မဟုတ်ဘူးလားကိုယောဂီတွေဒီတရား၅ပါးထဲမှာအမြဲတမ်းလို့နှိစေတဲ့တရားဘယ်တရားလဲအဲအလုံးလူလူပါပဲဗျာနော်အလုံးလူလူပါပဲဟုတ်တယ်မဟုတ်ဘူးလားຢາກမကင်းသေးဘူးဆိုတော့ຢາກပေါ်မှာပေါ့ဒေါသမကင်းသေးဘူးဆိုတော့ဒေါသပေါ်မှာပေါ့နော်ဌိနမိတမကင်းသေးဘူးဌိနမိတပေါ်မှာပေါ့ဥဒိစ္စကုဝုစဝိသိကိစ္စမကင်းသေးဘူးဆိုတော့အရဟတိပေါ်မှာပေါ့ဝိသိကိစ္စကိုကြာတော့သတ္တပတိမိညာနဲ့ပယ်တယ်နော်အဲကာမိဆန္ဒနိဝရဏကိုကာမိဆန္ဒနိဝရဏတရားနဲ့ဗျာပါဒနိဝရဏတရားနှစ်ပါးကိုကြာတော့အနာဂါမိမိညာနဲ့ပယ်တယ်အနာဂါမှာကာမိဆန္ဒမရှိတော့ဘူးဒေါသတရားမရှိတော့ဘူးဝိသိကိစ္စကိုကြာတော့ဘုသူကပယ်လိုက်တယ်လေသောတာပတိမဉ္ဇဉ်နဲ့ပယ်တယ်နော်ဟထာနော်ကာမိဆန္ဒနိဝရဏနဲ့ဗျာပါဒနိဝရဏခေါ်တယ်တရားနှစ်ပါးကိုကြတော့ဘုသူကပယ်တယ်လေအနာဂံကပယ်တယ်အနာဂါမိမဉ္ဇဉ်ရဲ့အဲ့ဒီတရားမရှိတော့ကုန်သွားပြီတခါအနာဂံမှာဒေါသမရှိဘူးကာမိဆန္ဒမရှိတော့ဘူးအိတပြုသံမွေတာမရှိတော့ဘူးຢာကမရှိတော့ဘူးဒေါသမရှိတော့ဘူးဌိနမိတာတို့ဥဒိစ္စကုက္ကုစဆိုတဲ့တရားတွေကကြယဟန္တာဖြစ်မှပယ်တယ်ဘုသူကျန်ပြီတန်ပြန်နော်အဲ့ဒီဥဒိစ္စဥဒိစ္စဆိုတဲ့တရားလည်းပဲသူကအနာဂတ်ရှိတာကိုပြလိုက်တဲ့ပုံတရားရှိတယ်။ဌိနမိတာရဟန္တာဖြစ်မှာပယ်တယ်။တဂါရမိညာနဲ့အတိတ်ပယ်တဲ့တရားမရှိဘူး။မဲ့လေးပါမှာတဂါရကမိညာဖုန်ညာနဲ့ပယ်တဲ့ကိလေသာတိတ်တာမရှိဘူး။ကြံထမ်းတဲ့ကမ္မရာဂကိုတော့တဂါရမိညာနဲ့ပယ်တယ်။ပယ်တဲ့နေရာမှာ
တနုကာရပဲတနုကာရဆိုတာခေါင်းပေါင်းထူတာအလုံးဝအမြင့်ပြောင်းပဲတာမျိုးမဟုတ်ဘူးအာနဲ့အောင်ထူတာကိုတနုကာရလို့ခေါ်တယ်တမုတ်စေတာအနေနဲ့ပဲတာကအကွင့်မဲ့ပဲလိုက်တာအကွင့်မဲ့ပဲတဲ့ကိလေသာကြတော့လုံးဝပြန်လည်မှုရှိဘူးတနုကာရပဲဆိုတော့အာနဲ့အောင်ထူတာအာနဲ့အောင်ဆိုတာဘယ်လိုလဲဆိုတော့မွေဟောင်းဆိုပါတော့ကိုက်တတ်တဲ့မွေဟောင်းကြီးတကောင်ကိုခိုင်းကျုပ်အောင်ရိုက်ချုပ်ထားရင်အဲ့ဒီမွေဟောက်ကလူကိုလိုက်နိုင်သေးရဲ့လားဒါပေမဲ့သူပစားကတော့ရှူရှက်ရှက်မရှူဘူးလားရံမလို့ဘူးလားရံတော့လို့တယ်ရံလို့ပေမဲ့သူလူကိုလိုက်နိုင်သေးရဲ့လားအဲ့ဒီသဘောတရားမျိုးသကရိုင်းမညာဘုံညာနဲ့ကာမယာကကိုတနုကာရပယ်တယ်ဒေါသကိုတနုကာရပယ်တယ်ခေါင်းပေါက်ပြူတယ်ခေါင်းပေါက်ပြူတယ်ဒါပေမဲ့လည်းပဲရံကတော့လူနေသေးတယ်နော်လိုက်တော့မလိုက်ဘူးရန်လူနေတယ်အဲ့တော့တနုကာရပယ်တယ်လို့ပြောတယ်ဒါနတ်လက်ထားပေါ့အဲ့ဒါအရိယမင်းကြီးပယ်ပုံပယ်နေတယ်နော်ဒါအာဝရဏဒီဝနာတို့တန်တရားနော်သူ့နိုင်လို့ဒုက္ခနေပြီပေါ့ခင်ဗျာတို့ကုံသွားပြီအဲ့တော့ခုပြောလာတဲ့တရားတွေကိုသဘောပေါက်တယ်မဟုတ်ဘူးလားနော်ဒါနတ်လက်ကိုလိုပါတယ်တရားအထုတဲ့ခါမှကြတော့ဘယ်တရားကရန်သူဘယ်တရားကမိတ်ဆွေနတ်လက်ဟုလူတဲ့လက်ခံမဲ့တရားလက်မခံဘဲနဲ့ပယ်လှမ်းမဲ့တရားနတ်လက်ထားလူတဲ့အဲ့ဒါကသင်္ဍန်းသဘောပါပဲခုပြောနေတာဒီတရားကိုမှတ်ပါလို့ကာမေသန္တာဖြစ်လာရင်ယာကဖြစ်လာရင်ယာကဖြစ်တယ်ဖြစ်တယ်မှတ်ပါဒေါသဖြစ်လာရင်လည်းပဲဒေါသဖြစ်တယ်ဖြစ်တယ်မှတ်ပါတိဏမိတာဖြစ်လာရင်လည်းပဲအင်းငိုက်တယ်အင်းငိုက်တယ်မှတ်ပါဥဒိစ္စကုက္ကုစာဖြစ်လာရင်လည်းပဲစိတ်ပြန်လွှဲတယ်ကြံစီတယ်စဉ်းစားတယ်စကုတယ်မှတ်ပါဝိသကိစ္စဖြစ်လာရင်လည်းပဲသံတရားဖြစ်တယ်သံတရားဖြစ်တယ်ယုံပါတယ်ယုံပါတယ်မှတ်ပါမှန်းနိုင်ရင်ဘာဖြစ်သွားမလဲပျောက်သွားမယ်မမှန်းနိုင်ဘူးဆိုရင်စက်ကစက်ကလာလိမ့်မယ်လာရင်ကိုယ့်အတွက်ရန်သူပဲနဲ့လည်းသွားပြီနော်အသောဆောင်မူလေးပြန်ဆိုကြသို့ကာမိသန္တာကာမိသန္တာဗျာပါဒနှင်ဗျာပါဒနှင်သီနာမိတ်တံသီနာမိတ်တံဩက္ကုသံဟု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 ဩဆိုတာဥဒိစ္စကုသံဆိုတာပုပ္ပုစဩက္ကုသံဟုဩက္ကုသံဟုတဖန်ဝိသိတဖန်ဝိသိဝိသိဆိုတာဝိသကိစ္စတဖန်ဝိသိတဖန်ဝိသိဖြစ်ဤထိုခါဖြစ်ဤထိုခါယောဂီမှယောဂီမှပညာမျက်စီအာနေတိပညာမျက်စီအာနေတိကာမိသန္တကာမိသန္တဗျာပါဒနှင့်ဗျာပါဒနှင့်သီနာမိတ်တံသီနာမိတ်တံဩက္ကုသံဟုဩက္ကုသံဟုတဖန်ဝိသိတဖန်ဝိသိဖြစ်ဤထိုခါဖြစ်ဤထိုခါယောဂီမှယောဂီမှပညာမျက်စိအာနိသိပညာမျက်စိအာနိသိကာမိသန္တကာမိသန္တဗျာပါဒနှင့်ဗျာပါဒနှင့်သီနာမိတ်တံသီနာမိတ်တံဩက္ကုသံဟုဩက္ကုသံဟုတဖန်ဝိသိတဖန်ဝိသိဖြစ်ဤထိုခါဖြစ်ဤထိုခါယောဂီမှယောဂီမှပညာမျက်စိအာနိသိပညာမျက်စိအာနိသိဆုနေတာဆိုကြည့်ဗျာပါဒနှင့်ทีนะมิตังอุปกุสันหุตะภันวิสิภิอิโทคะโยคีมาปัญญาญัสสิอานิเมหิกามิสันดาสัมมาสัมพุทธะทีนะมิตังอุปกุสันหุตะภันวิสิภิอิโทคะโยคีมาปัญญาญัสสิอานิเมหิยาหลุยาบ่ยาหลุยามาบ่ไม่ยาหลุยามาบ่เนาะကဲပါဠိတော်နည်းနည်းဆိုပြီးတော့တရားပွဲဆုံးကြစို့ပြင်စီမေဘိကဝေအာဝရဏနိဝရဏစေတသောဥပကိလေသာပညာတုပလီကာရဏဘိကဝေယဟန်တို့ဣမေပင်စဤတရား၅မျိုးတို့သည်အာဝရဏကုသိုလ်တရားကိုပိပိန္ဒကုန်ဤနိဝရဏကုသိုလ်တရားကိုတသီဒကုန်ဤစေတသောစိတ်ကိုဥပကိလေသာညင်ညူးစေတာကုန်ဤပညာယပညာကိုဒုပလီကာရဏအာနယောပြုရကုန်၏ဤကဲ့သို့မြတ်စွာဘုရားဟောကြားတော်မူအပ်သောဝိပဿနာဉာဏ်ရှုတဲ့အခါမှာဝိပဿနာအန္တရာယ်ဖြစ်တဲ့အာဝရဏဒီဝရဏတရား၅ပါးတို့ကိုမြတ်စွာဘုရားဟောကြားတော်မူသည့်အတိုင်းယုသေးစွာကျမ်းနာကြကုန်သောဓမ္မသောနာကုတုကံစေတနာဆွမ်းသတိအာနုဘောတို့ကြောင့်ယောဂိတိရဲ့တန်တမ်းမှာအာဝရဏဒီဝရဏတရားလို့ခေါ်တဲ့ကာမိသန္တာစသောကိလေသာတရားများအကဲကြီးဖြစ်ပေါ်လာသည့်ရှိသောထို့ဖြစ်ပေါ်လာကိလေသာတရားတို့ကိုရှုမှတ်မှုဖြင့်ပယ်နိုင်ပြီလျှင်ရှုမှန်မှုဤဆုံးရဖြစ်သော
အိုနာသိမှုဒုက္ခကင်းရပြည့်တဲ့အရိယမညာဘုံညာနိဗ္ဗာန်တရားတို့တရားများကိုလွယ်ကူသောအသိဉာဏ်နဲ့အာလုံးမျက်မှောင်ပြုနိုင်ကြပါစေကုန်သတည်ဒီသောပြုရာမြတ်ဘုံညာညာချမ်းသာရေကြီးဘိမ့်မြင်ကြီးရွှေပြည်တော်ကြောင့်လမ်းမဲ့ပေါက်လေဖြစ်ပြည်တမ်းများဝိညာဉ်ရာတို့ရကြပါစေ။